ಬ್ರಹ್ಮಭ್ಯ ಜಯ ನಮೋ ¡Gracias!
ဒီမှာဖြစ်နေပြီးတော့သူ့ကိုသူဘလောက်ရှင်မှန်းတော့မသိတော့ဘူးတဲ့သူ့တည်းမှတ်မိတော့ဘူးတဲ့ကဘာကြီးအများကြီးပြက်လိုက်ပြန်ဖြစ်လိုက်နေသူမြင်ရတာဘုရားပေါ်ဒါလည်းသူသိရတယ်သူ့ကိုသူတဲ့နိဗ္ဗာန်ကိုမြဲတဲ့ခိုင်တဲ့ဘုံရောက်တဲ့ခြင်းတော်ထင်ရတယ်အဲဘုရားရှင်ပေါ်နောက်ဘူးတော့ဘာတခုလုံးကဆရာတယ်ပဲဘုရားလုံးတော်ကသူ့ရဲ့တည်ပြီးဖြစ်ဘူးတော့เนาะအဲတော့ကြည့်လိုက်တော့ကျွန်တော်မှတည်တယ်နေဘုရားရှင်ကဩတဲ့ငါဘုရားကြွမှာမင်းသူဖြေမှန်ရမှာဘုရားကြွပေးရတယ်เนาะအဲဘုရားတက်တန်းတွက်ပြရတယ်မပွင့်အံ့ဩတာဤကဘာကြီးဟာသက်ကြပါလားကဘာဖွဲ့ပေါ်လာပြီတဲ့တည့်ကြိုင်ကြာအကုန်ပြည့်စည်သွားတာပေါ့တချိန်တက်မှန်ရတယ်တက္ကရာဘောက်ကြာတယ်မင်းရင်တဲ့တက္ကရာကဘာဟာဖြစ်တယ်ပြက်တယ်ဈာကလာတိဘလောက်ကြာလဲမေးတယ်ကဘုရားကငါဘုရားအတိကျဆိုမဆိုနိုင်ဘူးလေဥမာပေးနိုင်တယ်လေဘာပေးမလဲဥမာပေးရပါဘုရားဒီဥမာတစ်ခုပေးခဲ့တယ်တစ်ခုကကြောက်တုံးကြီးဟာတဲ့အလျာဆက်နေမယ်အလျာကဆက်နေမှာပါဘုရားအနံကအမြင့်ကလည်းဆက်နေ4000ကြီးပေါ့နော်လောက်ကျဲတဲ့ကြောက်တုံးကြီးကိုပဲတဲ့တရားကြမှာခုံးနဲ့တစ်ခါပုတ်မယ်ခုံးနဲ့ပါလေတစ်ခါပုတ်မှာပါဗျာပုတ်ပါများတော့ပါပါတော့လို့ဆိုအမှုဖြစ်သွားတဲ့ကာလတည်းတဲ့တက္ကမခံလို့ယူတဲ့သူမာနုရိဖရားမှာကြည့်ဦးကြည့်ရှိတယ်မလားရှိပါပါဘိုက်ကိုတော့ပို့ရင်ဘိုက်နဲ့ပြတ်ဆိုပို့တာလေနှိကြတော့ဘိုက်တော့ပေါက်သွားတယ်ပုတ်ပါများရေးပါသွားတယ်ပေါ့နော်တခါဆက်နေမှစတူများရှိတယ်တန်ကန်ကြီးရှိတယ်ဆိုပါစို့လေဘာကန်ကြီးလဲတန်ကန်ပါပါအဲ့ဒါကိုဘာထည့်မလဲဆိုရင်မုံညင်းစီအပြည့်ထည့်မယ်ဘာထည့်မလဲမုံညင်းစီအပြည့်မှာပါဗျာအနှစ်တရားကြာမှတသိဖယ်မယ်အနှစ်တရားကြာမှတသိဖယ်မှာပါဗျာမုံညင်းစီကုန်သွားတဲ့ကာလတကဘာခန့်လို့ယူတဲ့ထောက်ဤကဘာအတွင်းမှာပင်တဲ့ဖားလိုက်တယ်လည်းငါကိုသုံးပါလေလို့နော်ဖားလည်းဒီလည်းနဲ့မတည်ဘူးတဲ့နေရာမရှိဘူးဟုတ်ပါမလားမှန်ပါပါဘုရားဒါတကဘာနော်အဲ့လိုကဘာဖြစ်ပြီးပေါ်တဲ့ကဘာကြားတဲ့ကာလာတင့်နံမှာ3ညအလုံးပေါင်း140တင့်နံမှာ3ညဘယ်လောက်လဲ140ပါဘုရားအဲ့မှာတင့်တင်ချေလေးရှိသေးတယ်ဟုတ်ပါလားအဲ့တော့တင့်ချေမောအနန္တဘုံဘုရားအစုပေါင်းအနန္တရှိခဲ့အောင်အဘယရှိရပြမကြီးကိုတွက်ပြပြီးတော့တဲ့ရဲ့တတန်းက3ည4လုံးပဲရှိသေးတယ်တဲ့။တောင်းကနေပဲရှိသေးတယ်တဲ့။အမှတ်မရှိသေးဘူးလို့ရှင်းပြတယ်မှာအရန်အော်တာ။ပြမရဲ့ညာကအဲ့လောက်အရှိမမြင်နိုင်ဘူး။ဘုရားရှိရအကုန်မြင်တာနော်။ပြီးတော့မှတတန်းရှိတဲ့အကြောင်းဘုရားရှင်းပြတယ်။ဒီပြိဿံမတရားတွေလည်းရှင်းတာပဲနော်။တခုတော့ဘာလို့ဝဲတဲ့တိဟာတဲ့။ဆံပြာရည်တိဖြစ်ဘူးတဲ့ဆံပြာရည်တိနော်အိဒီဝရဘင်းရင်လက်မနံကျွမ်းကျင်တဲ့တကူဖန်ဆင်းနိုင်တယ်တဲ့အိမ်ဘွားတို့ကတဲ့ဒီဘုရားလောင်းတော်ကသူ့ရဲ့တပည့်ပေါ့နော်လူကြီးရတိပတ်ထားနော်ဒီရှင်ဘင်းကဟိမနာတော်ကနေပြီးအရည်တိဥစုတယ်အလောင်းတော်လည်းပါတယ်ဒီချင်းစားလို့ငါဆိုတာအစားကြီးရရှားတာဟုတ်အဲ့မှာသူဘင်းဦးရင်ကဆိုတော့ကြီးကိုဦးရင်လုပ်ထားတာပါအဲ့ဒီဝိုင်းဦးရင်လုပ်ထားတာနော်အမှန်ဆင်းတဲ့ဘီနာတဲ့ခါကျတော့ရှင်မြတ်တိတော်ကြည်ညိုလို့အနန္တမှာပဲအုံထွက်ရှိတယ်နော်နောက်အဲ့ဒီဘဂဗ္ဗအလောင်းတရားရည်တည်ယူတဲ့ရှင်မြတ်ပြင့်ထားလိုက်တာဝါရမေတ္တိကိုအုပ်ချုပ်မယ်ဆိုတော့ဘုရားလောင်းတော်လည်းပြန်သွားတာပေါ့နော်လက်ထောက်တည်ယူအဲ့မှာတော်ရင်းလုံးကတဲ့မစားနိုင်ဘူးတဲ့ရှင်မြတ်အကောင်းစားတွေကြီးနေကြတယ်နေမကောင်းဖြစ်တာနောက်တော့မှအဲ့မှာလောင်းတော့ပြန်လာတော့မှပြန်ခေါ်သွားရတယ်။ဟိုကျတော့ဘာမှမပါဘူးတဲ့ဟိမပြိုရည်သေးနဲ့နေကောင်းနေတဲ့ပြုစုတာဘူးနော်ဖြစ်ခဲ့ဘူးရဲ့တဲ့အဲ့ဒါဒီအဲ့ဘွားထားတော့နော်ဘွားတခုမှတဲ့အဲ့ဒီပြည့်ရည်တည်းရအောင်လုပ်ခဲ့ဘူးလဲဆိုတော့အာနှစ်ခုနှစ်ခုနော်သဘောနဲ့ရေသဘောရှင်ဖြစ်တဲ့ရည်တည်းဘွားဇာတဲ့အရာကတော့တဘွားနှစ်ပါးမကပါဘူးဒီဖောင်နဲ့အရှင်ဘုရင်နဲ့တဉ္စလေတုံးကပင်လဲပဲလက်မိတဲ့အခါမှာငကားကနှုတ်ဆက်ဖို့
အကုန်အများကြီးအုပ်စုတတ်ဖို့လို့တကားဉာဏ်ပြုတဲ့ခါမှာတဲ့အလောင်းတော်ကအဲ့ကုဏ္ဏပြတဲ့ပကတိမှာအလောင်းတွေရချက်တည်းကြီးကကလုံးကောင်ဆောင်းပြီးအတ္တတွေခဲခဲမှုတဲ့ဒီမနောပဲတော့အတွေ့အာရုံတွေကိုယ့်ရဲ့ဘယ်နဲ့ဒီမှာကိုမကြည့်နိုင်လို့တတ်တော်သူကထင်အောင်တဲ့ဒီသာသက်ကဆက်မယ်နော်မြင်ရတော့မနောတကားပွင့်တော့ဆက်ပြီးဝိဇာအောင်မှအမြင်မအောင်မှတတ်တော်ထင်တာဟုတ်ဣလိတာဆိုတဲ့အမြင်မအောင်မှကုသိုလ်အကုသိုလ်ရှိတယ်။ပြောပြောမယ်နော်ကိလေသာရဲ့ခေါင်းစဉ်အောင်မှကုသိုလ်အကုသိုလ်ရှိတယ်။ဣလိတာနဲ့အကုသိုလ်ကုသိုလ်နဲ့မရောပြင်းနဲ့ဣလိတာကအကောင်တဲ့တတ်တော်ထင်ကိလေသာနားလည်မလားမှန်ပါဗျာကုသိုလ်အကုသိုလ်ကတတ်တတ်ရှိတယ်နားလည်မလားတတ်တော်ထင်တဲ့အောက်မှာမှကုသိုလ်အကုသိုလ်ရှိတယ်တယ်မလားအဲ့တော့ဒီကကုသိုလ်စိတ်ကိုတောင်းမှပဲအကုသိုလ်တို့ရှိတယ်မဟုတ်ကိလေသာနဲ့အကုသိုလ်မရောရဘူးမှန်ပါပါဗျာအဲ့တော့ဘုရားတရားရောက်ရှောက်ဖို့လို့ပါဒီမနေ့ဘုရားပြီးတော့တော်တော်ညံ့သွားတယ်ဆိုတော့ဘာလို့လဲဆရာကြီးဆိုတော့သူသားလေးမွေးနေ့တည်းကိုသူစဉ်းစားတယ်တဲ့စိတ်ကူးတွေများလိုက်တာတဲ့သူညံ့သွားတယ်ဆိုတော့အော်တရားကြီးကကိလေသာနဲ့အကုသို့ကုသို့မခွဲတတ်ဖယ်ဘူးလို့တတ္တသူငါထင်တဏ္ဍသက်ဆိုင်ကိလေသာမဟုတ်လားဒါကတတ္တထင်တဲ့အဲမှာထပ်ပြီးတဲ့အခါတပတ်သားနှလုံးအေးအောင်သူ့နဲ့ချမ်းသာအောင်လို့ပြေးပြေးတာနှလုံးအေးတာကုသို့မဟုတ်ပါဘူးလားထောက်ဖယ်ရမကောင်းမှုရှောင်မကောင်းမှုရှောင်ဒီလောက်စိတ်ကိုတာသုံးညမှာလေတတ္တကလူဆက်တဲ့နေရာမှာတတ္တထင်အောင်ဖဏ္ဍရင်နဲ့ပြောအောင်ဘုဒ္ဓအောင်မြင်အောင်လို့ဒါအပြည့်နဲ့စောင့်ရှောက်တဲ့စိတ်ကူးဆိုရင်ကုသိုလ်ဒေါသမနနဲ့တိုက်ခိုက်ပြောဆိုရင်မုန်းရင်အာကုသိုလ်ဟုတ်ပါလားအရှိကိုရှိတဲ့အမှန်မြင်လို့တတ္တမထင်မနဲ့ဝေယဓမ္မသင်္ခါရပေါ်ရင်ဖြူစင်တဲ့လမ်းဟုတ်ပါရဲ့လားမရောပြင်းနဲ့နော်ဣနေတာကောင်းတဲ့အမှာကုသိုလ်အာကုသိုလ်ရှိတယ်ဟုတ်ပါမလားမှန်ပါပါဘုရားမရောပြင်းနဲ့နော်ဒါမှလို့တချို့ကမသိတဲ့ခါကျတော့ကုသိုလ်လည်းဆရာကြီးကပြောခဲ့ပူတာကိုအဲကုသိုလ်စိတ်ပေါ်လေဖြစ်ဖြစ်ရှုပလိုက်လို့ပြောတာအောင်ပြောလိုက်တော့ဒီစကားကတိယနာကအရဟတဘုထွတ်ထပ်ပြောတာမှတ်ရတယ်ဘဲဝရရလက်ပြန်လဲပဲဥဒန်တိမလွတ်လို့မလို့ကြည့်အောင်လို့ပြောတာဒါအရဟတဘုထွတ်ထပ်ပြောတာနော်ကုသိုလ်မဆောင်ဘဲနဲ့ညံရဲ့မှာမလားညံပါဘူးခင်ဗျာဟုတ်ပါလားဒါကယဟန္တာအမြင်နဲ့အဆုံးပြောလိုက်တဲ့စကားအဲ့ဒါကမသိတော့ဘူးကုသိုလ်ကမလုပ်တော့ဘူးဆိုတော့ခက်ပြီပေါ့။နည်းနည်းနဲ့နော်။ဒီထားမယ်ချက်ကုသိုလ်လုပ်ရမယ်နော်။ကောင်းပါဘူး။ဘုရားကတော့လည်းပွားရမယ်ပဋ္ဌာန်းလည်းပူဇော်တော့ရမယ်နော်။အတိထားမယ်ချက်ပဲနော်။ကောင်းပြီ။အဲ့မှာတဲ့ဒီဒီမဲ့ဆဲတဲ့ရံမြူခံရတဲ့သူအုပ်စုတော်တော်များများကိုတဲ့မနှောမှာပေါ်လာတဲ့ခါမှာဒီကတန်မှုထားချက်တစီနဲ့တဏှာဥပါဒအလဲလေးမှာဝိရှယ်ဘုံလေးကသူငါထင်းပြီးတစ်ဖက်သားနလုံးအင်းရောအသက်ရှိဆံမှာအနေကင်းအောင်အကောင်းဆုံးတက်လိုက်တော့မေတ္တာပေါင်းမှာပါဘူးလားပါပါဗျာအဘူးလားအေးလားအေးပါဗျာနလုံးမကန်းဒီမှာအေးတဲ့ထွက်တာပေါ့လူတယောက်ဆိုလို့ရှိရင်ဒီလက်မရှိတဲ့ပုဂ္ဂိုလ်တော်တန်မြတ်အစကထောင်ငန်းလန်းရှိတယ်ဘယ်တော့တစ်ခါမှကတိတသိင်းနေတစ်ခါကနေဘယ်နှကြီးနဲ့40ရှိတယ်ရှိပါအဲနင်းရလာရေတကူဖန်ဆင်းနိုင်ခုနိုင်တော့ကြာတော့မထင်နဲ့နော်မှန်တော့အသရေနေမလားများမလားပါပါခင်ဗျာလူတော်များစွာထောင်နှံပြန်မြောက်လေအညာကြီးမြတ်အသက်ရှိကြမောဆောက်ဆောင်ခဲ့တဲ့ကံပင်နေမှာလေဟုတ်ပါလားအိတ်ကံရှင်ပါသိတဲ့တခါတခါဓမြတွေဟာတဲ့ရွာသားတွေကိုအများကြီးကိုဖမ်းသွားတာရစ်ပူစော်မှာတဲ့တတ်မှာတဲ့နော်အဲ့တော့လည်းပဲတကုန်းနဲ့တဲ့စစ်တပ်ရစစ်သားအောင်ဆောင်ပြီးတာ၆လံပြီးတော့ပြန်ပြုတ်ခဲ့ဘူးလေအဲ့ဒီကူကလည်းအာမမှုတာကျန်တာတွေကတော့သူတို့ကိုလိုပဲဆုံးကတဲ့ကြောင်းဆောင်တာလုခဲ့တာပေါ့နော်အဲ့အရှင်ကိုပြင်းသောကြောင့်တက်တန်းညာရှင်နေရှင်နေတာတဲ့ဟောပေါ့လားဟောပါပါဆိုတော့ဖန္တအသက်ကြီးကိုကယ်ပြီးတော့ဝန်တာတဲ့ပီတိရှိတဲ့ပုဂ္ဂိုလ်ကြီးအသက်ရှိတာပေါ့ဟောပေါ့လားဟောပါပါဘုရားမှန်တယ်နော်အဲ့တော့ကံကိုကံနဲ့ဖြစ်နေမကောင်းထိုင်မကောင်းဖြစ်တယ်ဆိုရင်သူများညင်းသေးတဲ့ကံလာနေပြီယောဂပြုစဉ်ညင်းသေးတဲ့ပြင်တက်တဲ့ကံတော့ပါနေပြီဆိုရင်ကိုယ်ဆက်ရတယ်ပြီးတဲ့မိနစ်စက္ကန့်လည်းအားမယ်လေမှန်ပါဗျာအဲ့တော့ဒီမင်းဆင်းဆင်းငါးကြီးတတ်သွားပြီနောက်ဆုံးပဲလူထီအောင်ဆောက်ဆောင်ကြရတယ်နော်
ဒီဝဏ္ဏတာပြောလို့ရှိရင်သူကဆက်ပြေးတယ်။ဒါပေါ့လား။မှန်ပါဗျာ။နည်းလေနော်။ကံကံကံတဲ့ဖြစ်လို့သိတာနော်။ပြန်ဆက်အောင်။အဲ့တော့ဒါပြောခဲ့တဲ့တိုင်းဘုံတို့ဒီမှာကဝိပါကပြောနေတာကတော့အခုဒီလုံးလေးလည်းကြည်လင်နေတယ်၊နှလုံးလည်းခုန်နေတယ်။ဒွာရချက်ပါကြည်လင်ပြီးတော့အစ်စ်စိတ်ပေါ်မနေဘူးလား။ပေါ်နေပါရဲ့ဗျာ။အဲ့ဒါအချိန်တိုင်းကံလိုက်ရလားထောက်ပါလို့ဘုံနှလုံးခုန်နေတာ။တရားတွေးပါခန္ဓာအိမ်ကိုလည်းနဲ့ပတ်ပတ်လည်းစမ်းကြည့်ဝါယဂျိုးတွေတွေ့ထားတာရှိလားရှိပါဘူးဗျာဂျိုးမရှိဘူးနော်ဘာလို့နှလုံးခုန်တာလဲပြန်ဆက်မလဲဆက်မထားပဲနဲ့ဘာလို့ခုန်နေတာတော့အင်းသာပေါ့ဖုန်းလေးတွေဖွင့်လိုက်တယ်ဘာမှဆက်ပြေဂျိုးလည်းမရှိဘူးနော်တကယ်လေးရှိတဲ့အကုန်ဆုံးတော့လိုင်းတရားချလိုက်တော့ဟိုးကလည်းလိုင်းတရားတောင်းဝင်မနေဘူးလားနေပါတယ်ဗျာအတိတ်တည်းနေမနေဘူးလားပုံနေပေါ်မနေဘူးလားဟုတ်ပါဘူးဗျာဟုတ်ပါလားအစီအစဉ်ပြီးပြီဆိုဒီမှာအတန်လာသေးလားလာပါပါဗျာဟုတ်ပါလားအဲ့တိုင်မှတ်ကြတော့အဲ့ဒါဝိပါကခေါ်တယ်နော်အဲ့တော့ကံအရှိန်ကိုမကုန်မချင်းဟာအတိတ်အစ်စိတ်ပေါ်နေရင်ခန္ဓာ၅ပါးလည်းပဲစိတ်ပေါ်မှာတော့ပေါ်မနေဘူးလားပေါ်ပါဗျာအချိန်နဲ့မိမောကြံလို့ရင်ခန္ဓာ၅ပါးပေါ်မနေဘူးလားပေါ်ပါဗျာဟုတ်ပါအလားတိုက်ပြီးပေါင်းနေပြီလေအဲ့တော့မနောတကပွင့်အောင်မနာရန်ပေါ်နေတာအတိတ်တွေပေါ်မှာပေါ်ဟုတ်လားသူလည်းကဲအဲ့ရှူတာလည်းတည်တယ်ထုတ်တာလည်းတည်တယ်လှမ်းလည်းတည်တယ်မနောစီလောင်မနေဘူးလားဟုတ်ပါဘူးခင်ဗျာ။ဟောရှောက်ပေါ်နေတာပဲလေအဲ့ဒါဝိပါကလို့ခေါ်မှာဟုတ်ပါလားမှန်ပါပါဒါတော့မှဒီကအာယုံမတူဘူးနော်သူများကိုပြင်းနေခဲ့တယ်နှိမ့်စက်ခဲ့ကြလဲကြရင်စိတ်ဆင်းရဲကြတယ်ပေါ်တယ်ခါရင်နာလာတယ်ခေါင်းတွေကြိုက်လာတယ်ဖျားရင်လာတယ်ဖြစ်လာပြန်တာပဲသဘောပေါက်လားတိထားကြီးကနည်းနည်းလေးသူများကိုသိစေတယ်ညှင်းတဲ့ကြားလိုက်ကြရင်ပဝန်းကျင်မှာရှိတဲ့မြဲတဲ့အာယုံတွေကပြောင်းလာတယ်အစားအသောက်မတည့်စားကြီးကုရှိရောက်နေတယ်ရှောင်မရအောင်များတတ်တယ်အဲ့ဒီမှာမဆောင်စားနိုင်ကိုခံရရောသဘောလားအဲ့ဒီမှာဖြစ်တဲ့နေပြီးရေတောင်းရင်တောင်းနေရမှာရှောင်ရတာနော်အာယုံကအိမ်မက်ကစားမှတ်ထားပါဦးတိတ်ကကြံညံ့လို့ဆိုမကောင်းတဲ့အိမ်တွေလာကြတော့တာပဲလိုင်းတွေလာတာကိုမှန်ပါပါဗျာ။ဟောပါလား။မှန်ပါပါ။ပထမအခုတော့လောလောဆယ်လက်ရှိကိုကြည့်အောင်နော်။လက်ရှိအချိန်မှာကြောက်တာအလုံးကမျက်စိရလည်းပဲတန်ခါဖူရတယ်ဖေဟာဖူရတယ်။တရားတော်ကြီးလည်းပဲစာတဲ့တစ်ပါးတင်တာကိုမမြင်ရဘူးလား။မှန်ပါပါဗျာ။နားလည်းတရားတော်ကြီးကြားမနေရဘူးလား။မှန်ပါပါဗျာ။နောက်ဒီနေ့ဘုကဲစားစရာနဲ့ပတ်သက်လို့ပူစရာလိုလား။လိုပါပါဗျာ။ဒီရောဘူရလားလောပါဘူးဗျာ။ဦးစမ်းမတိမင်းတော်ချက်စရာလူသေးလားလောပါဘူးဗျာ။အစင်းနဲ့နော်ခုပြီးခံပြီးသားအစင်းနဲ့မစားရဘူးလားလောပါဘူးဗျာ။ဆိုင်ပကံတော်ဆေးရသေးလားဆေးရပါဘူးဗျာ။တော်တော်အစင်းမြင်နေတာလောပါဘူးဗျာ။ဒါတော့ကိုမြင်တာနည်းနည်းမဟုတ်ဘူးနော်မှန်ပါဗျာ။မင်းအဲ့တော့ခရင်ထိုင်ပြီးဖေးအကျူးလေးအကြောင်းရှိအကျိုးရှိရမှာနော်အကြောင်းဒီအကျိုးအကြောင်းရှာတော့တော်တော်ဒီပေါ်လာတို့ဝါသတင်ငန်းတို့အသင်းတင်ငန်းတို့မကတ်ကြဘူးလားမကတ်ပါဘူးခင်ဗျာအဲ့တော့တန်ခါးရီပြည့်သုံးကြဘူးလားမကတ်ပါဘူးခင်ဗျာအဲ့တော့ကြွလာတဲ့အခါကျရင်ခြေထုတ်ကြတယ်ကျန်တာပြုံးရွှေရှင်နေကျန်တာနော်ရိုးသားသားပြုံးဆိုပြီးတော့သုံးအစင်းနဲ့ကုလိခံပြီးတော့မကတ်ကြဘူးလားမကတ်ပါဘူးခင်ဗျာအင်းပြည့်သာသာကြီးဝန်ဒီတာတာလေးစိတ်မဆိုးတဲ့ဝန်ဒတာတာနော်မနမျောဝန်တဲ့အပြင်တကချိုးပဲကတ်သေးတယ်ပြီးတော့သာဝိဒပကံဆေးပါလို့ပြောလားပြောပါပါဘုရားဒါကပါဘုရားချိုးပဲကတ်သေးတာနော်တကယ်ကိုပြောတာပြီးသူရန်တန်းသူသေးတယ်ပြီးတော့မှရေသက်ချတဲ့ခံမဲ့ဣဒံမေပုံညာအာသနခရားဝံဒီကောင်းမှုတွေဟာဘုရားမင်းညာပူဇာတတ်မှတ်ပါစုမတောင်းကြဘူးလားအဲ့ဒါကြီးကပထမဆုံးအုပ်စုသည်တဲ့ပြီးခဲ့တဲ့ခုနှစ်ရက်ခုနှစ်လခုနှစ်အတူအဲ့ဒါကလိုက်နေတာမှန်ပါဗျာတော့ပေါ့လားအေးချမ်းရမ်းတဲ့နေရာကြီးတယ်သူတော်ကျိုးပြီးတော့တန်ခါမြောက်ကိုခုပြီးခံပြီးသားအစင်းနဲ့ကျွေးရမလားမှန်ပါဗျာအေးရောက်ရင်ဒီနေ့ပဲအစင်းနဲ့မစားရဘူးစားပါဗျာဆန်းတော့ဆန်းတော့ကြီးတော့ရိုးသွင်းတဲ့တော့ဆန်းတာကို့ဘမလည်းပဲဖူးစရာမလိုပကံစင်းတယ်မလို့ကျွေးတဲ့နေရာဆိုလွယ်ပါမလားမှန်ပါဗျာအိတ်သာပေါ်လာတာယောဂီရဲ့ကုသိုလ်တွေပေါ့ဟုတ်ပါလားမှန်ပါဗျာကံကျိုးပြီးအမှန်ဆန်းကြတာကျန်ဖန်တရားဤတာပေါ်လာပြီတရားယုံကြည်ဆိုရင်အရင်ဥစားပြီးတာမှန်ပါဗျာမှန်ပါလားအဲ့တော့
လူတဲ့ကံအကျိုးပေးခြင်းကိုသာမန်လားပြလားအစိမ့်မြတရားတွေနာနေရတာဟုတ်ရခရထိုင်ပြီးစဉ်းစားတယ်အော်ဒီတရားတွေဟာသိဖို့မလွယ်ပါလားလို့မှန်ပါပါဗျာဒါဘုန်းကြီးမှာဒါကိုသိဖို့ရေးဘူးတော်လဲထွက်ရနေတော့မှသွားတရားကျင့်ရတယ်သတ္တနဲ့လည်းစာရီနဲ့ဖတ်ရတယ်စောင့်တယ်အများကြီးဖတ်ရတယ်မှန်ပါပါဗျာသိမှပညာနဲ့ပတ်သက်တဲ့စောင့်တယ်ဖတ်ကိုလေးတော့စုဆောင်ပြီးတော့အများကြီးလုပ်ထားရတာနော်မှန်ပါပါဗျာတော့မှလည်းအိမ်မပြေးပါနဲ့ပြောင်းသင်းမဟုတ်ဘူးတဲ့ပြန်ဟောရမှာတဲ့အဲဒါစောင့်တယ်မှမတန်းလို့ထားမတန်းလို့ထားအပေါ့နော်ပြန်ဟောမှာမလို့စုဆောင်ပြီးသားတွေကိုအနှဲရှာထားတာလေဘုရားကြီးကကုသိုလ်များတော့မှာအထိုင်ရစောင့်နေတာအေးစီစီပဲသူအစင်းနေပေါ့နော်ယူဆတဲ့ခုမှမှုသာမလွယ်ပါဘူးဒီကံမဝင်တဲ့ဥပါကဝင်လေးတောင်းမှတတ်တော်ကိုစဉ်းစားယူပါလေကျမ်းမာရီဟောတော်သူဆိုင်နာကြအလုံးလုံးကြည့်တော့မှဟောအချိန်တိုင်းကံကထောက်ပံ့နေတာဟုတ်တော့ဗောလားမှန်ပါပါဘုရားအတက်ရှိတော့လည်းအေးချမ်းချမ်းမရှိပါဘူးလားမှန်ပါပါဟောရလည်းအေးချမ်းရှိတယ်စားဖို့လည်းကြောက်ကြမရှိနေဖို့လည်းကြောက်ကြမရှိဟုတ်လားမှန်ပါပါတော်တော်ကောင်းနေတာနော်အဲပြုတဲ့ကုသိုလ်တွေတန်ခါးနဲ့မျက်ကြည်ကိုအမေပေးတယ်ကိုခုပြီးခိုက်ပြီးသားလူတန်ပြောတဲ့ပြည်တိပေါ့မှန်ပါပါဒါသုတောင်းမျိုးတွေလည်းပါမလားမှန်ပါပါသံတရားရနားနဲ့ဆက်ဆက်ကြားရဟုတ်လားတဲ့ဘုရားအမိရှိတယ်အမတန်ဘုံကံကြီးမှကုသိုလ်များမှာနားရတာတဲ့ကုသိုလ်မရှိတော့ဘုံကံမရှိရင်မကြားရဘူးတဲ့အဲ့စကားကိုခွင့်ရဖတ်ပြီးတော့အရန်အဟောတာနားရှိရင်ကြားမှာပေါ်လို့ပဲကလေးဆိုတော့ငယ်တော့တွေးတာဟောဟုတ်ဘူးနားရှိလည်းမကြားဘူးတဲ့ဒါကိုရင်းမလို့ယူရတာသမုဒ္ဒရာအောက်ဖက်ကိုရင်းတော်ဆန်ရှိတယ်။ဘုံ၃ဟာလောက်မှာအတော်မှာသတရားကျင့်တာနော်။တော်ရောင်လေးနေအိမ်မှာတော်ဟာနည်းနည်းခေါင်မှန်းတယ်ဟဲ့ကျော်။တော်ရွာလေးကတကာတရားနဲ့ပြရရာလုပ်တဲ့တကာကြီးတွေအဲအလုံးပေါင်း၂ယောက်ပဲအမှန်ကန်ပေါ့။ယောက်ကတော့သွားလည်လာလိုက်တယ်အဲကပ်ပြရလုပ်ကြတာပေါ့နော်။အဲဒီမှာဥသားမောင်တဲ့တကာကြီးကအသားလည်းမဲမောင်းလို့ရက်ကနာနဲ့မကောင်ထေးနဲ့တောက်တဲ့တဲ့တော်ပြီနဲ့ရှုပ်တဲ့တပတ်အကုသတအားများလားငကားဆက်လုံးပြောရင်ကိုကောင်းလောက်ကသူကမကောင်းကြောင့်အမြဲတမ်းပါအဲ့တော့ဒေါသမာနအင်းရင်းနဲ့ဆင်းရဲတာအကြောင်းမှသာနေတော်ပြီရှုပ်တာရှင်းစကားရှိတယ်မူဆိုးတက်တက်တော်ပြီတစ်ခွဲတည်းဆိုတော့မြည်တဲ့မှရှိတဲ့တတ်တော်သည်ရောတပင်းနေရာတော့အုံသေးတာဒီအများကြီးတည်ပေါ်တာနော်အဲ့အကုသပင်းနေမှာလဲဒါကမြည်ရှုပ်ပြောင်းဝင်တယ်ပဲကြက်ပါကြက်သွားကုန်တော့ဘာပြောင်းဝင်ကိုယူလာပြည့်စည်ထုတ်ပြီးစားလို့စားဟူရောက်လို့နာဒီနေ့ကျတော့သူခြေတော့ကခပြင်းမှရေခပြင်းလေးမှထိုင်ထိုင်ပြီးတော့စူးထုတ်တာနေတိုင်းထုတ်တယ်သူကရွှေရထောက်ရှောင်းနေတယ်သူကသူကထွက်လာရင်လည်းညာရတော့အဲ့ဒါဘာဖြစ်တာလဲဘောနေတိုင်းစူးရအများကြီးသားဆိုတော့ဟောကလေးတဲ့စူးပင်ခေါ်တယ်တဲ့ဘာလဲဘောအော်တော့ကောင်းနေပြီတပည့်တော်မကျင်တဲ့လှုပ်ထားတာတဲ့သူပင်ထဲထားတာတဲ့ဓမ္မလျှောက်နေအောင်အဲ့တော့တစီပြားတော်လျှောက်တယ်သူကအဲ့နဲ့ဤပြီးတော့မတင်ကြတဲ့မေတ္တာတို့ပါရတဲ့ပည့်ကြီးယူပြောပေါ်လက်လေးနဲ့တက်လိုက်တော့အကုန်မရှိတော့ပျောက်သွားအဲ့ဆမ်းမင်းလို့တတော်ဘုန်းကနေတာပဲသူသိလိုက်တာဒါအဲ့ဒီမှာတခါသူနေတဲ့ဦးမြဆရာဘုန်းကြီးကအသက်60လောက်ရှိပါပြီဒါဘုန်းကြီးကအသက်အဲ့တော့38လောက်ရှိသေးတာဟုတ်အဲ့တော့ဟိုကဲခန့်ကြည့်တာတော့အရင်လုံးဘာလို့ကြမိုးရတော့ဟာရွာလေးကအင်းကြီး20ပဲရှိတဲ့တောင်ကြီးမှာအဲ့တော့သုံးမခံနဲ့ဖျားတဲ့ဆုံးနေပူပါမယ်ရှင်များတို့ကအငါနှစ်ပါးဘူးအကလေးစာနေပြီးမှဖျားဆိုတော့အကလေးကြီးမှာဘုရားစာနေတင်ပြီးနဲ့နေရတာပေါ့နော်20လောက်လာတင်တာနောက်ဘုရားတို့ရမယ်ဆိုရှင်ကျောင်းမလန်မကန်ကျောင်းလေးမတည်ညိုပဲအောင်ပါတတတရားဆိုသွားပြီးတော့ပဒနေတာကိုသူကြည့်တယ်။တော့ကြွတော့ကျတော့အရှင်ဘုရားဒီလိုတရားပေးနေတယ်ဘုရားတရားပေးပါဘုရားဘာလို့တောင်းတာကုန်လို့တော့မကြည့်နေတာတဲ့တခုအရှင်ဘုရားမေတ္တာတော့အောင်ထားရမယ်တဲ့စိတ်ဆိုးတာမတွေ့လို့ပါတဲ့ကွာကလေးတွေစိတ်ဆိုးတာကားမတွေ့လို့ပါပေါ့နော်အင်းဒီလိုရဟန်းဆိုတရားတော်ရင်တော့ပေးရတာပေါ့ဆိုကွာမှသင်ပေးတာဒါမျိုးပတ်စုရှိတော့ตัวปุญญะมีชีวิตเองอ่ะทําไมตัวกูนี่โถ่อ่ะ
ရပဲပြင်းစားပြီးပြီဆိုတာဖြောင်းနေထိုးပြီးထောင်ပြီးတော့ပြီးပြီကနေရေးရေးတရားတာပေါ့အဲစားတော့ပြီးတော့ခုံကြီးထောင်လိုက်ပြီးဆိုရင်ဥတန်းမောင်ကတည်းကကြီးရသူကဖြားဖြားသွားတယ်သူကတဖြားရှိတယ်ခုံထောင်ပြီးဆိုရင်အဖြားတက်ပြီးသလုံးမကြောက်ဘူးသူက15ရက်လောက်တင်နေဆိုတော့တရားမှသူမနာရဘူးဓမ္မပုသိလဲဆိုတော့သစ္စာ၄ပါးနေကြတော့နေခင်းလည်းအကောင်ကသူခက်ခတ်တာအစားနဲ့ရှိကောင်းလို့မတကယ်ကြီးနော်လို့သာလေးပါတရားတလုံးနာလည်းမနေဘူးနော်ကြိုးစားနာနော်ဒီမှာဖះပြီးခုံလဲထောင်လဲပြီးတော့သူ့ရှာမတွေ့တော့ဘူးမလန့်မကန်ဒီဒီတခန်းတန်တာလည်းမကျေတော့ဘူးတောင်းလေးမှသွားပြီးတော့အဖျားတက်တက်တီးဟင်းနဲ့ဒီမကတ်ဟောနော်တလုံးကသူမကြားရဘူးပြီးလိုက်ပြီးတော့ချွေးလိုက်ပြန်ထားနေကောင်းပြီးတော့မဖွင့်သဘောပေါက်သွားတော့ဩဖះကမှန်တယ်ဘာလို့များရင်ကြားကိုမကြားရတာဟောပါရဲ့လားအဖေပြန်လာတာကြားလားကြားပါလားဘယ်မှာကြားလို့မရကြားမှာနော်အဲ့တော့နှလုံးသွင်းဖို့လည်းမလွယ်လာပါဘူးတဲ့တော့ပေါ့လားရင်းနှီးရဖို့လည်းမလွယ်ပါဘူးနော်ဘုရားလက်ထက်ကလည်းရှိခဲ့ဘူးတယ်အနန္တမထေတရားဝါတစ်ခုပြီးတော့မကျေနပ်လို့ဘုရားကိုသွားလျှောက်တယ်ပုံနာဥစုတစုဘုရားရှင်ဟောတော်မူတဲ့တရားတော်ဟာတဲ့အတန်တော်ဘုန်းတော်အတန်ချက်ဆက်စောင့်ကြမှာမတူဘူးဒီအင်္ဂါရှစ်တန်လို့ခေါ်တယ်ရှင်းတန်ချူတာတိတာနာဝဲပွဲလည်းမတဲ့လုံးနေပက်တင်တဲ့အိတ်တမလုံးတဲ့အပြင်ကိုပက်တင်တဲ့ကိုရင်းနေပေါ့အမနတနာရရနဲ့ဝင်တော်ဘုရားပြည့်တယ်လို့ပဲဗျာတဲ့ပေါ့ဟောပါရဲ့တန်းတဲ့အဲ့ဥစုစီကတယောက်ကတဲ့စိတ်ဝင်စားနေဘူးတဲ့အိတ်ကိုင်းကိုလှုပ်နေတယ်တပည့်ကြီးကလှုပ်နေတယ်တယောက်ကလည်းအိတ်ငိုက်နေတယ်ဗျာတဲ့ဝင်စားဘူးတဲ့တယောက်ကလည်းမိကြီးကိုထုံးနေချစ်တယ်တဲ့တယောက်ကလည်းကောင်းကင်မော့နေတယ်တဲ့တယောက်ကတော့သူ့စိတ်ကြည့်ပါတယ်တဲ့ဘာလို့ဖြစ်ကြတာလဲတဲ့သူကဆရာဘုရားချက်တန်းတဲ့အနန္တတဲ့သူတို့ကသိသလားတဲ့မသိပါဘုရားအေးအေးတဲ့ဒီကဲလုပ်တဲ့ဘုရားကွယ်တဲ့ဒုသာလာဖြစ်တာမြတ်ဘုရားဘုရား900ဖြစ်ခဲ့တဲ့တတိပါလာလားသာပေါ့လားအဲ့တော့သူ့မှာကစိတ်တည်းတည်းယုတ်တည်းတော့ပါတော့ပါတာပဲเนาะသူတော့ပညာငုတ်နေတယ်ယုတ်တည်းတည်းညံ့တော့ပညာပါလဲအလင်းမလာဘူးအဲ့တော့ဘလို့နည်းနဲ့မဝင်စားလို့မရဘူးတဲ့ဟောပေါ့လားအဲဝင်တယ်မထင်တဲ့เนาะဟောလိုက်မရဘူးเนาะမှန်ပါဗျာဒီကတယောက်ကငိုက်တဲ့ပုံပေါ်ဗျာဆိုတော့အေးဒူသာဖြစ်လာတာကွယ်ငကားဘွားမှာအချိန်900ဖြစ်ခဲ့တယ်အဲ့တတိယမလို့ထိုင်းပိုင်းနေတာဉာဏ်တတိယမပွင့်ဘူးတဲ့ဆောင်ပါလားမှန်ပါပါဗျာတက်ပြောက်ကောင်ဗျာမိကြီးတုံးနဲ့ချစ်တာဆိုတာလူသားဖြစ်လာတာဘယ်တီကောင်ဘွားမှာဘွား900ဖြစ်ခဲ့မှုလားတဲ့ဆောင်ပါလားမှန်ပါပါတောင်းလို့ညာထိုင်းနေအလင်းတန်မလာဘူးတဲ့ရှိတော့ရှိတယ်နော်စိတ်ဆက်တည်မှာကပညာဥစုညာဥစုရှိတယ်နော်မှန်ပါပါဘုလိုအကောအစ်စီတော့ငုံနေတာသဘောလားပညာလည်းထွက်ခွင့်မရဘူးတခါသမဘုရားမောတဲ့ပုံပါဘုရားဆိုတော့နက်ခတ်ကြီးတဲ့ပုံသားဘွား900ဖြစ်ခဲ့ဘူးလားသူစိတ်ဝင်စားနေပြီဆိုမော့သွားရောချင်းမဖြစ်တာဘယ်တော့မှတရားဝင်လို့မရဘူးတဲ့အဲတယောက်ကတော့ပဲတဲ့ပြည်ရင်ပညာသင်ခဲ့တဲ့ပုံသားဖြစ်တော့ပညာသင်လို့စိတ်ဝင်စားသွားလို့ဒီနေ့ဘာမှရတယ်တော့ပေါ့မလားအဲ့တော့ချက်တန်းတဲ့လွယ်နေမထင်နေတဲ့ဒီတရားတွေရင်းနေကိုမလွယ်ပါဘူးလို့ဘုရားအမိန့်ရှိတယ်နားလည်မလားအခုတရားနဲ့မိန့်တဲ့တရားအဟောစရာတော့ကောင်းတယ်နော်ဘုန်းကြီးဟောတဲ့တရားဘုန်းကြီးတွေကဟောပေးတဲ့တရားကတကယ်တော့တခြင်းလည်းမဟုတ်ဘူးလေမှန်ပါပါဗျာစိတ်ရှုလည်းမကလာဘူးလည်းမဟုတ်ဘူးမှန်ပါဘူးဘုန်းကြီးတဲ့ကတော့လည်းမလာဘူးအဲ့ဒါတဏှာတဏှာဘွားလာကိုစိတ်ဝင်စားပြီးတော့ကြည့်တယ်ဆိုတော့လွယ်မလားမလွယ်ပါဘူးဗျာဟုတ်တယ်စိတ်ဝင်စားပြီးပြောနေတာအဲ့ဒါမှသူတက်ခံကောင်းလို့ပေါ့ဘာကောင်းလို့လဲအမပါရလားမှန်ပါပါဗျာကိုယ်ကလည်းရှောက်မတွေ့နဲ့နော်တန်မှုထားနော်မှန်ပါပါဘုရားဘုရားတို့ကကရုံးနေရထိုင်ဟောတာကိုလှလည်းမလားပဲအကြိုက်နားထောင်ပြီးတော့စိတ်ဝင်စားနေတယ်လည်းလွယ်မလားဆိုတော့လွယ်လို့မလားမှန်ပါပါဗျာမှန်ပါပါဗျာတရားတန်မှုတွေတဲ့ဝင်စားနေတဲ့အာရှိလာအခန္ဓာကောင်းတယ်လို့ဘာကုသိုလ်များတာကိုကုသိုလ်တတ်ကိုပုံညလို့ခေါ်တယ်ဘုလို့ခေါ်လဲပုံညပါပါဗျာပုံညာနေမှာပုံတန်ခိုးတော့ပုံတော်ကိုကုသိုလ်များတဲ့ပုံကိုပုံတော်ကိုရှိတယ်ခေါ်တာ
ာပါလားအဲ့ပုဂ္ဂိုလ်ကြီးကမဆင်းရဲဘူးဖြစ်ချင်တာလေးတွေကဖြစ်ဖြစ်လာတယ်တောင်းတရင်ရရလာတယ်ပေါ့ပါပါဘုရားတောင်းတမရဘဲနဲ့တောင်းစားတဲ့ဆင်းရဲတဲ့ပုဂ္ဂိုလ်ကြီးအကျွေးကြီးနေဆိုတမျိုးပေါ့ပါပါဘုရားစိတ်တိုင်းညာကြီးများတယ်ဆိုရင်ဒါကုသိုလ်များလို့ပါပါဘုရားဟောပါရနော်ဒါမျိုးနော်အဲ့တော့အာလုံးအကုမြင်သမျှအစင်းရတာကအတန်အနာအနတ်သာသနာအရာပြည်ပြည်ပြာကဓာတ်တော်နော်ဓာတ်တော်မှာမနှောဒီမပွင့်ဘူးလားပြန်ပါဗျာအိအတိတိဒီဝိပါကအကျိုးတရားအချိန်နဲ့ပြုခဲ့တဲ့ကောင်းကံမကောင်းကံဆိုင်နေရာထောက်ပံ့တာထောက်ပံ့လားမှန်ပါဗျာနားလည်ပြီနော်ဒါမီအဲ့မှာမနှောဒကပုဏ္ဏတိပေါ်ပြီးသူတော်တရားကတဲ့ပရမတ္ထသစ္စာခေါ်တယ်တဲ့ဒီနေ့ဆင်းတာနော်ဘနောပေါ်တဲ့အီထီအောင်ကစုတ်ကင်လို့ရလားမရပါဘူးဗျာဘုရားပေါင်းတော်လို့စကားရောပြောသွားလားမရပါဘူးဗျာအဲ့ဒီပြည့်ညံ့မလာသေးဘူးတဲ့နော်အဲဒုတိယအချိန်ဒုတိယအတွေ့အကြံမှာတတိယအခန်းကြီးကဒီမှာစွန့်ပြပြီမှန်ပါပါဗျာဟုတ်ပါလားမှန်ပါဒါအမောင်တတိယရာနှုန်းရတဲ့ပုဂ္ဂိုလ်ဆိုအလင်းတစ်ခါမှမသိဘူးရေအေးကအကောင်ထင်တော့တာပေါ့မှန်ပါဗျာဒီမိန်ထားလည်းပဲမကြည့်ပဲနဲ့ပေါ်တဲ့မျက်နှာအမှုရာကြီးကိုနိုင်မျက်နှာငတ်ကုန်လို့ထင်ပြီးငါပြတာနဲ့အဲ့အကြောင်းဆက်သွားတယ်အင်းရာဥဒနာအဆင့်လို့ခေါ်တယ်ဒီဆက်ကဆက်သွားပြီမို့ပြောမယ်နော်ဒီဆက်ကလည်းအချားမဟုတ်ဘူးမနောတကားပွင့်တဲ့အခါမနောမှာအသက်ရှူလိုက်တဲ့အချိန်ပြုတဲ့ခံချိန်ကမနောတကားလာပွင့်တာမှန်ပါဗျာဥမာလောင်းနေမနောပွင့်တယ်ပေါ့ဟုတ်ပါလားရှုခွင့်ရနေတယ်တက်တက်တက်ရှုခွင့်ရတာကုသိုလ်ကအကျိုးပေးခြင်းဟုတ်လားမလားအေးချမ်းချမ်းနဲ့မလောင်ပြီးမနောကပွင့်နေတယ်ပု္ပ္ပာပင်းလို့ပေါ်နေတယ်အဲ့ဒါနံပါတ်2အကွက်ဒီမှာမကူသေးဘူးနော်အဲနောက်စိတ်ကလက်ခံဆုံးဖြတ်တဲ့နေရာလေးမှာဒီမှာကူသွားတာအမောင်လည်းဖုံးလိုက်ပြီးတော့တတ်တော်ထင်းလိုက်တဲ့ပြင်နဲ့ဒီဆက်ဆက်သွားတာဟုတ်ပါလားအေးကအကောင်တတ်တော်ထင်းလိုက်တဲ့ပြင်နဲ့အက္ခာဒိဋ္ဌိပါနာတနာဒီပဲနဲ့လူဝင်သွားတာတပေါင်းနဲ့ဝင်သွားတာဟုတ်ပါလားဟုတ်ပါပါဗျာဒါစိတ်အငြင်းမှန်တဲ့အမြင်မှန်ပေါ့အဆက်ကလေးပဲမှန်ပါဗျာဟုတ်ပါမလားမှန်ပါပါသူထိုင်နေတဲ့အကုံလုံးကစဉ်းစားကြည့်ကုံလုံးကြီးကတော့ဘယ်စကားပြောမှလဲအိမ်ကြီးလည်းအိမ်ရဲ့ပုံဒါလည်းထိုင်ရဲ့ပုံနော်အဲသူ့သဘောတရားဒါလည်းဖြစ်နေတာသူ့ရဲ့ကံရှင်ကြောင့်သိသိလေးတွေပေါင်းလာမနောတကပွင့်လာဒါလည်းဖြစ်နေတာပေါ့ဟုတ်ပါလားအဲ့ဒါမှဒုတိယအတွေ့အလက်ကဆုံးဖြတ်တဲ့နေရာမှာတတ်တော်ထင်းတဲ့ပုံပေါ်တိုင်းဒီအစမပြတ်တော့ပဲနဲ့ဒါကဥသွားပြီဒါသဘောတူမှလည်းကိုပြေးနေတာပဲပေါ့မဆုံးနိုင်တော့ဘူးနော်ဒီအစကအရန်ကြောက်လာအဲ့ဒါဘုရားရှင်တောင်းပါပဲတဲ့ဘုရားဖြစ်မှာဒါကိုမြင်လာဟုတ်ပါလားပြတ်ပြမယ်မလဲမရပါဘူးဟုတ်စိတ်ကအချိန်ကြီးနေလို့ပါထောင်းနေတယ်လေစိတ်ကအချိန်ကြီးနေလို့ပါတစ်ချိန်ချင်းမေတ္တာတစ်ခါကာလအတွင်းလေးမှာအမှန်တမ်းမြန်တဲ့အချိန်ဘုရားရင်းနေတာဟုတ်ဒီဂျိုးတသိန်းပုံခရီးတသိန်းလေးဟင်းသားလားခုဆယ်ညာတောင်းတောင်းသိမ့်တန်းခရီးမလားတကယ်ရင်ဘုံခရီးပေါင်းတသိန်းတော့ပါလားပြကနေခတဲ့အချိန်မှာဂရိကံတသိန်းရှိတယ်။အဲ့ဒါဘုရားမလာရည်နေတာဟုတ်။တချိန်ချင်းပိုင်းပြီးတော့ဘုရားပြတော့မှပုံလာပုံထုတ်လို့ရတာ။ဟုတ်ပါလား။ဒီမှာလက်တိုက်လို့ရှိရင်ပြုတဲ့ကံရှိရင်တော့ဒီကဖောက်ပြန်တာ။ဖောက်ပြန်တာမှနန်းလေးမသွားပေါင်းလိုက်တာပေါ့။ပေါင်းတော့အေရာပူရာလူတာတိဝင်ရတယ်။ဟုတ်ပါလား။တိတဲ့နေရာမှာဖုံးလို့။ဟုတ်ပါ။တိဝင်ရတဲ့နေရာလေးမှာကဝိပါကလို့ခေါ်တယ်လေ။ဟုတ်ပါလားအခုဆိုရင်အေးချမ်းချမ်းရှိတယ်တရားရာရှိတယ်ဟုတ်လားတချို့ကချောင်းနေဒါကုသိုလ်ကြိုးပေးရှင်ဆိုနေခက်ခဲဆေးတွေ့ရတဲ့ခံနေလာနေပြီလေချွတ်ကြတာမဟုတ်ဘူးချိန်မှာဖိုက်တဲ့အောင်းနေနေခေါင်းတွေတိုက်နေနေခါးရင်နာနေနေဆေးဥမှာသူခံစားနေတယ်မလားအဲ့ဒီမျက်ညှင်းတဲ့ကံပေါ့ဖခင်တော်ဝန်ခံထားကြတယ်ခေါင်းခဲဝင်နေဖြစ်တော့ရောလောကီကံကတော့ဒီမြင့်မြင့်ကတော့တချို့လိုကောင်းကင်တွေပြတ်ပါပေါ့ဟုတ်ဘူးလေအကြောင်းကြီးတာဘာတခုလောက်ပဲတဲ့တဏ္ဍာတဲ့သားဖြစ်တုန်းကငါ့ကိုမြင်နေရည်ရည်ရနော်မနှောကြီးပေါ်တော့ဆက်ထားတာ
ဒါမေတ္တာမပောင်းမင်းနဲ့ခေါင်းထူတတ်တာကိုကျင့်တတ်တာဝမ်းသာတာအဲငန်းကောင်းကပြေဝသွားတော့ဆိုတာတဟန်းနဲ့သဘောကျရည်မိတာအဲ့တတိယအနာဂတ်မျိုးစေ့ဒါပေါ့လားအဲ့လည်းအလှည့်ကြလာတော့ဘုရားရှင်ခေါင်းခဲဝင်တာဖြစ်တာကဲလွယ်ပါမလားလွယ်ပါပါဘုရားအခါနာတာဖြစ်ပြန်တော့သမီးပိုင်ပြီးဆုံးကြလို့ခါနာလည်းပြောမှာပေါ့ပဲပိုက်တဲ့ကလေးမှမနာတာနော်အဲဘယ်လေလဲဆိုတော့တဲ့အဲ့မှာလက်ဝိသမဘွားတစ်ခုပေါ့နော်အဲမှာဒါသာလေးတွေလည်းမညီဘူးတော့မထပ်ပြီးထပ်ဖက်ကြည့်ဦးမယ်နော်ထပ်ပါတော့အဲ့မှာလက်ဝိထိုးတဲ့အခါကျတော့တဲ့ရှုံးတဲ့ပုဂ္ဂိုလ်အဲ့မှာဒေါသနဲ့တဲ့ခါရိုက်ချိုးလိုက်တာခါဦးပါလေရိုက်ချိုးတဲ့အခါတတိကိန်းသွားတာပေါ့ထပ်ပါလားဘုသူ့ပိုင်ပုံပုံပေါ့ဆက်တဲ့နေရာမှာမေတ္တာပေါင်းရမှာလေတော်တော်ပြန်သားပြောမိဘသားသွားအောင်စိတ်ချမ်းသာအောင်ကြမ်းမအောင်တတ်တတ်ရှိအောင်စောင့်ရှောက်ပြောရမှာမလားအဲပြောမြန်ပြိုက်ချိုးတဲ့ကံကြောင့်တဲ့အလဲဝင်လာတော့ခါနာလာတာဘာပေါ့လဲပါပါဗျာကျမ်းမလည်းဘုန်းကြီးဒုတိယကျောင်းနဲ့ရှိပါတယ်ခါခဏနာနာတယ်သိတယ်ခါခဏနာသွားအဖြေပေါ်တယ်ဗျာတဲ့ပြီးတော့ဒီကျွေးတွေပိုင်တာဟုတ်လူပါတော့အကျွေးတွေပြောမြန်ဟုတ်လုံးကောင်းကောင်းနဲ့ကြောင်းကြောင်းချတာခောက်ခိုက်တာအချိန်များခဲ့တယ်ဘုရားတော့ပြောခါနာနာနေတာဝန်ခံတယ်နော်အဲ့တော့မပန်းခုနဲ့ကံနဲ့အညိုးပေးတာအမှန်တော့ပေါ့လေမြင်အခုအားလုံးကအခုလောလောဆယ်အချိန်တုန်းကအချိန်လေးမှာလက်ရှိအချိန်မှာနော်လက်ရှုနေတဲ့အချိန်ဒီကုသိုလ်ကအညိုးပေးချိန်တော့ပေါ့လေအညိုးပေးလို့တတတန်ရှုပြီးမနောတရားပွင့်အောင်လာမနေဘူးလားအဲ့ဒါမှာဘုသောမမဆက်စင်နဲ့နော်အဲ့တော့သူကထင်လိုက်တယ်နဲ့ဒီမှာဆက်သွားပြီဟုတ်ပါလားအဲ့တော့တန်တဘောတွေဖောက်ပြန်နေတယ်ရေယုံနဲ့တဘောကစိတ်ကဲစိတ်သိကဲရုပ်ကဲနော်ပေါင်းလုံးဖောက်ပြန်တဲ့တဘောတရားစီအပ်သွားပါလားမှန်ပါဗျာမနှောလဲဒါပဲနော်မနှောလဲပဲစိတ်ကဲစိတ်သိရုပ်ကဲပေါင်းလုံးအာယုံတည်တာလေအဲ့တဲ့ဘောကြီးကသုတ်နိုင်ပြီးရထားလို့ရလားရပါပါဘုရားဘနာဘောရဲ့ပုံတွေကယုတ်လအမှုကြီးတွေဖွင့်နေပြောင်းမနေဘူးလားရပါပါဘုရားအဲ့အချိန်နဲ့ထက်တော့ပြီးဆုံးနေတာပဲရှိတယ်ဟုတ်လားရပါပါဘုရားတော့မင်းနေငိမ့်မနေဘူးလားရပါပါကဲဥပဒနာတရားအဖို့မမပါလားရပါပါဘုရားလောက်ကြတယ်လည်းမဟုတ်ဘူးအရှိအရှိတိုင်းဆုံးတွေ့နေတာပဲတော့နေလည်းတော့မရဘူးလားရပါပါဘုရားအဲ့ပေါ်တတတနာပဲမိသားရဲ့လည်းပဲဝိပါကနေနေရှင်ရနဲ့ထုတ်ဝေရနေတယ်တတိယဖောက်ပြမနောတကပွင့်အောင်လောင်းနေတယ်သူတော်တရားကအဆုံးသတ်ပြီးငြိမ့်ပြတာရှိနေတာပဲဒါပေါ့လားနှုတ်ပြနေရုံပဲပေါ့ဒါပေါ့လားအဲ့ဒါကိုအမောင်ဖုံးလိုက်လို့မျက်နှာကိုလက်မျက်နှာထင်းနဲ့အတုံးတတ်တော်ထင်းလိုက်တာနဲ့တဏှာရဲ့မာနကဒါပြောတာနော်အမြင်မှားကိုပူဇော်ပြုတဲ့စကားအဲတဏှာသက်ကလုံးကတကယ်မရှိဘူးအကောင့်ထဲထင်လိုက်တယ်သူငါထင်တယ်ပြီးဆက်တာပေါ့ဟုတ်ပါလားပြီးရွေးချယ်တယ်မြင့်တယ်မပေါင်းမင်းနဲ့ကိုရဖို့စီရွေးချယ်မယ်ကိုပြောရွေးချယ်မယ်မန္တလာပြီနော်အာထုဖို့စမန္တလာပြီဒီအဆက်မှာပဲတန်တော်တင်ဆက်ကြမှာပဲဆက်တဲ့ခါမှာရွေးချယ်ပုံကတဲ့ရုပ်ရှင်ကြီးကိုအဲတော့ကြောက်ပါဖို့ကာစီကိုအလှပြင်မှုတွေအင်္ဂါမို့ရေသူများနဲ့တာဖို့ရေရွေးချယ်လိုက်မယ်ဆိုရင်ဒါအဆုံးလမ်းပေါ့ရွေးချယ်ပုံတွေကကုသိုလ်မလာဘူးလေအဲ့ဒါကိုဘုရားဟောတဲ့တိုင်ဉာဏ်နဲ့ကြည့်တော့ဒီရွေးချယ်တာတွေဟုတ်တယ်ဖြတ်သိရမှာအစင်တက်ပြီနော်ဒါတဏ္ဍာဆက်တောင်မှဘုရားရှင်ကလှဲ့တော်မှာလှဲ့တော်မှာနော်ဝိပဿနာကအပြည့်မရနိုင်သေးဘူးအချိန်ကြီးပွားနေမှာမလားဘာနဲ့ညံမလာရေကံအကံညာလေးမှာဘုရားရှင်ကကုသိုလ်ဆောင်တာကုသိုလ်ပဲလှည့်ရတာပါအလုတ်အလုတ်ပဲနော်ကိုတွေရဲ့အတွင်းဇာတ်လမ်းတွေကိုရိုက်ပြီးတော့ကက်ခတ်ကြည့်တော့ဟောဝိဇာလှလှဝတ်ဖို့အိမ်ကောင်းမှုအများနဲ့တာကိုကားလှလှနေစည်းမှုအဲ့လိုစီမံကိန်းတွေချမ်းနေမယ်ဆိုရင်ဒါအကျွားအဝါအပြိုင်လေးဆိုတော့ကုသိုလ်အနှစ်ဒါနရှိပါမလားရှိပါပါဘုရားနှုတ်စကားမျိုးတွေကိုအသက်မခံရမဲအရာကိုထဲ့မှပြောတော့သူရပြန်တော့တာပေါ့။လှရင်နဲ့များတဲ့ပုံပြီးပို့ရင်နဲ့
ဝေဒနေသုံးခြင်းနဲ့ကြွားခြင်းတရားထဲမှာပြောရအစာကျွေးထားရင်ဒါပြန်တောက်မှာပေါ့ဟုတ်ပါလားအဲ့တွေးတောင်းတာကိုသိတာနဲ့အိတ်စီဟူလိုင်းနေတဲ့ဥပဒဏ်အဖြစ်မခံနဲ့ဟုတ်ပါလားအဆုံးမချက်မချစီနဲ့ဥပဒဏ်နေရာလေးမှာပဲပြီးအောင်ဖမ်းရတယ်ဒါပေမဲ့ဥပဒဏ်မှာကိုယ်နဲ့ရှုရင်မိသေးတယ်ဟုတ်ပါလားစီမံကိန်းမချခင်ချရမယ်ဆိုရင်စိတ်ထဲမှာချမှုချမယ်လို့လက်မခံနဲ့ဟုတ်ပါလားဟုတ်တယ်အကုသူဒီပဲလိုက်မသွားဘူးအကောင်းတည်းမဖော်ဘူးပေါ့အကောင်းတည်းဖော်ဖို့လို့ဆိုမှရချတာနော်ဒီလိုက်တဲ့အဲ့အကောင်းတည်းမဖော်ဘူးလို့ဒီမင်းကိုဖြတ်သေးရတာဟောက်ပေါ်ရနော်တနေပြီနော်အမဖြစ်ဒိတာပြန်တော့လို့ရှင်းတာချောင်းမသွားပြီးဗာတိဝယ်စားလဲအောင်ပဲအလှပါဗာတိဝယ်လဲအောင်ပဲပေါ့ဝင်လေးရှိရင်ဖြင့်အိမ်သောက်ကိုဗာတိဝယ်ထည့်လဲအောင်ပဲအိမ်ကနေလို့ရတဲ့နဲ့အလှပြန်သွားဝယ်လဲအောင်ပဲအပေါ်လေးပေါ့နော်အဲ့လိုစေကူမျိုးလေးတွေရှိတာဆိုရင်သုံးတဲ့ဒါမလို့အပ်ဟုတ်ပါလားအဲ့ဒါကိုဖြတ်သိမ်းမလဲရတယ်တယ်လားအဲ့ဒါဝိရိယနော်ဒီလက်တိခံခန္တီနဲ့ခေါ်တယ်ဟုတ်ပါလားအပြင်အင်ပြာရောက်ရင်တော့ငါတော့ညပဲဆိုရင်တော့လွတ်လပ်လပ်ပဲအဲတီဗီကြည့်လိုက်အောင်မယ်တနက်ဖန်ကြည့်လိုက်အောင်မယ်ဇလန်းနဲ့ဆက်ကြည့်လိုက်အောင်မယ်အချိန်ထုတ်လိုက်အောင်မယ်စတဲ့ဖြင့်စီမံကိန်းတွေချမိတယ်ဆိုရင်အဲ့ဒါကိုဖြတ်သိမ်းရတယ်ဟုတ်ပါလားဒါလည်းအကောင်းလည်းမပေါ်ရောက်နော်အဲ့ဒီနေရာမှာတကအသာထူဘုရားဖျားကိုသွားမယ်အဖျားမှညညသွားပြီးတော့ပြီးစိတ်အောင်မယ်ပဌံပူတော်အောင်မယ်အဲ့လိုနှိမ့်လို့ရှိရင်ဒီတရားမကြိုက်ဘူးအောင်းစရာကြီးဟုတ်ပါလားဟုတ်ပါဘူးဒါကကြိုက်တဲ့အသာမဟုတ်ဘူးလေမကြိုက်ရင်အဲ့ဒါကိုဆွလုပ်ရတဲ့အကြတော့ဒါမှမဟုတ်လားဟုတ်ပါဘူးကောင်းတဲ့ကြတော့ဒီတရားမကြိုက်ဘူးဗျာဟုတ်ပါလားညနေခင်းကရုပ်ရှင်မျိုးဖုံးနေပိတ်ထားမယ်တဲ့နော်ပိတ်ထားပြီးတရားနာမယ်ပဏ္ဏကုဏပွားများမယ်လို့လက်ကြည့်လိုက်တရားသိမကြိုက်ခြင်းဟုတ်ပါလားလက်အာယုလက်ကြည့်တဲ့ဒီရင်ထဲကမကြိုက်ဘူးဗျာတက်ကမလာဘူးနော်ပြင်းညာကြီးလို့ခင်းလာတယ်ဟုတ်ပါလားအောင်းညာကောင်းတာအဲအဲ့ဒါဘုရားသိတယ်တဲ့အဲ့ဒါတက်ကြည့်ကိန်းထားတာဒါဘုလိုခေါ်စီအာဒေဝနာပစ္စည်းရောကျင်းဖန်များစွာလုံးပင်လို့ဘုလိုအစွဲနာနေတာအဲတွေးတောင်းနေလို့ခေါ်တယ်ဟုတ်ပါလားအစင်းတက်ပြီနော်ဒီစက်မှန်ပဲစက်တဲ့နေရာလေးမှာဘာတောင်းဆိုဖို့တဏ္ဍစက်ကရွေးချယ်တယ်ခေါ်တာပေါ့နော်တွေးရကိန်းတဲ့တတိယတောင်းတာရွေးချယ်ဖို့ခက်ခဲရတယ်ဟုတ်ပါလားနည်းနေပြီနော်ဒီနေ့ပဲစသောက်ပြီးညအိခန်ကြီးဆိုရင်ဖုံးလေးခိုင်းပြီးတော့အင်တာနက်ရှာအောင်မှာပေါ့အလေးကြီးအောင်မယ်တဲ့စိတ်ကူးလေးပေါ်လာတယ်ဒါပေမဲ့လက်ရှိလေးကြီးကြွတက်လာတယ်ဟောအဲ့ဒါဆိုရင်ပြတိရမတိဥပါဒကံမကောင်းဒီမျိုးစီရတော့အစုံလမ်းပြေနိဗ္ဗာန်ဝေးလိမ့်မယ်ဟုတ်ပါလားဒါမလုပ်ဘူးလို့အဲ့ဒါမှာလို့ရင်အာဝဇာကောင်းတဲ့တတိယမကြိုက်ဘူးဟုတ်ပါလားမခံစားနိုင်ဘူးမိအိမ်လေးဖြစ်နေတာဟုတ်ပါလားအဲ့ဒါကိုသိပြီးသိငါမလုပ်ဘူးဒီအိမ်မှာမကြိုက်တာကျွေးမယ်ပညာနဲ့နော်ဒီကျောင်းဘယ်နဲ့များဒီကျောင်းဝင်တာ우အစားစားရတဲ့တူတူပဲနော်ဘုရားကသာပဋ္ဌာန်းပြီးအောင်ရွတ်လိုက်မယ်အချိန်ပေးလိုက်မယ်ပဋ္ဌာန်းအရှိကိုရွတ်လိုက်အောင်မယ်ဒါပေါ့လေမေတ္တာတို့ဒီမိစ္ဆာတို့ပြီးအောင်ရွတ်လိုက်အောင်မယ်အချိန်ကိုလုံးဝပြန်လဲရတာဒါပေါ့လေဒါဇက်လောက်ရတယ်နော်ဘုရားများမတပြေးပြေးတော့ခမက်ကသူရဒီဘက်ကစိတ်စဉ်ဝင်လာတာပေါ့ဒါပေါ့လေဒီကမန်တရားသူမင်းသူ့ယောက်ျားအရေးဖြတ်တယ်လို့ပေါ့ဖတ်ပတ်ထားတာသဘောကျလို့သူကဒီမှာကောင်းလို့လဲနေတယ်ဗျာတပြူလာတဲ့နဲ့ဘေးကအကြံပေးလို့လဲအရေးတောင်းတော့လည်းပဲမတောင်းရင်သူကဆဲဆိုတော့အဲအရေးခွက်ကိုတပြူလာတဲ့ငါ့ဘုံဘုံတပုံးလောက်ရင်းလေးရောပြီးတက်လိုက်တယ်။နောက်နည်းလာကြတဲ့အခါနှစ်ပုံရောတိုက်လိုက်တယ်။နောက်သုံးလေးရကြတဲ့အခါငါ့ဘုံသုံးပုံလောက်ရင်းလေးတက်လိုက်တယ်။သူကရေပဲဖြစ်သွားတော့ကျတော့ပြတ်သွားရောတဲ့။ဒီစိတ်တင်သွင်းတာပေါ့ဟုတ်ပါလားအဲ့လိုပဲပြေးတောင်းတဲ့အချိန်ကရုပ်ရှင်ဝဏ္ဏကြီးဘူးအပြောပါဘူးတောင်းတယ်အဲ့မှာမကြွေးပဲနဲ့အဲ့ချိန်မှာဘုရားကုံတော်ပွားပဋ္ဌာန်းနေထည့်ရမယ်ဟုတ်ပါလားထည့်လို့ရှိရင်ပြေးပြေးနဲ့ကိုသူရဒီဘက်ကိုနည်းနည်းလေးဝင်သွားတာပေါ့ညလေးကြာလို့တလန်းတလန်းလာသုံးလားလားဆိုရင်ပဲပဋ္ဌာန်းမရွရရင်အဲ့လိုမရတော့ဘူးပဋ္ဌာန်းကိုပြန်ပြေးတောင်းတော့တာပဲကုံတော်တွေပြန်ပြေးတောင်းတာပဲနည်းအဲ့ဒါဆိုသူအောင်ပြီဟုတ်ပါရဲ့နည်းနေပြီနော်
တိတော့တည်တယ်ကျင့်တဲ့ခန္ဓာနဲ့ခက်ခဲတာကိုပြရတယ်တိတော့တည်နေပြီနော်ကျင့်တဲ့ခန္ဓာနဲ့ခက်တာကအဲတက်တည်နေဆိုင်နေတယ်ဘယ်ဆိုင်တာလဲဘောဟပညာပြန်သွားအောင်နော်ဒီပါဒီဘက်ကအပေါင်းအဆုကကိလေသာအဆုနော်သူကမကောင်းတဲ့ဘက်ကိုအားပေးတယ်အပြောပါရီကမ္ဘောအောင်လေအလှပါရီရုပ်ရှင်ပလန်းတွေကိုတွန်းအားပေးတယ်ဒီတတ္တိယတရားမှများရင်သူပဲဥဆောင်တယ်ရုပ်ဒီပဲကြွလာတာတမ္မာညတော့ရူပတံဒုဒါမုဒ္ဒကမညတရုပ်ဒီကိုဟာတဲ့ဒီရုပ်ရှင်ပလန်းကြီးကိုအပြောပါသွားဘူးဆိုရင်စိတ်ကညှို့လိုက်တဲ့သူကပုံဖွက်လိုက်တဲ့သူတက်ကြွလာတာရုပ်ဒီကပေါ်ပါပြီးတော့သိပ်ပတ်တာပဲဒါပေါ့လေအပ္ပဓာယပါဆိုရှင်တက်တီကြီးတွေမမကြည့်ဘူးစောင်းတယ်မလှမ်းကြည့်ဘူးမနေ့ကတွန်းနေရတာလေးတာဟုတ်ပါလားအဲ့ဒါကိုသိရမယ်နော်ဩဒီချက်မှာတက်တီကြီးနေတာအဲ့ဒါမလားပုံလုံးနေတာကိုကိုယ်တိုင်ခံရလို့သိတာဟုတ်ဟုတ်တော်တယ်မထင်နဲ့ဘာသာပဲဒီပြည်တော်အဖောင်းရအသက်90တက်စကားလူကြောင့်တဲ့စကားပြောလို့လို့ရှင်သူကအဲ့လိုကြောင့်အများကြီးသူသိတယ်ပါခက်ခက်တယ်ပါအကင်းပါတာဟုတ်ပြီးလာတယ်စကားပြောနေတည်တယ်ဗျာ။ဒါကတော်လိုက်တာဆိုမတော်နဲ့ဗျာခါမှမလို့ဒီခါ။ခါမှမတည်လာတယ်။ဟိုလည်းဘုန်းကြီးကပြန်ပြောတာခါမှလို့ဒီခါ။ဟုတ်ပါပေါ့လား။ဘုရားကနာမထောင်မင်းနဲ့နည်းနည်းလေးအပြောပါပဲဖြည့်ပြလိုက်တယ်။လက်လက်လို့ရှင်တက်တည်ကိန်းသွားရော။ကိန်းပဲကအရှင်ရပါရော။ဒီဘက်ကတရားပဲလက်မဆိုရင်လေးနေကြအောင်ယူက။တရားအောင်စားကောင်းတာ။ဟုတ်ပါရဲ့လား။အဲ့တော့လူပေါင်းကနေမြန်ဟန်းမဟုတ်ဘူးလား။အိဟန်းနဲ့ကုခဲ့ရလား။တော့ဒီတော့တည်တည်မတည်သေးဘူးဒါပေမဲ့ရုံးကန်နဲ့ကြည့်ရှိတယ်အဲ့လိုကြောင့်သားဘုရားရောက်ထင်းနေတာများပါတယ်အဲ့ဒါမနေ့သောသောသွားရင်ဒီကျန်တဲ့သူကြောင့်သားသာမပောင်းအိမ်ကိုညာလို့ရတယ်အဲ့ကျစီးစီးရမရှိစီးရမဒီနေ့ကိုဆရာတရအချိန်မရှိတဲ့ကိုအားရအားလာအောင်အားလို့ရှိရင်ရုပ်ရှင်ကြည့်အဲ့ဘုရားဝါဒနာပါတော့ရုပ်ရှင်ရုံသွားကြည့်ရတဲ့ဖုံးနေမပေါ်သေးဘူးအိခက်ကဖုံးမပေါ်သေးဘူးအလမန်ကိုပုံကင်းလုပ်ထားတဲ့ကျိုးဝဲထားပြီးတော့တနေ့လေးကိုနှစ်ကားကြည့်ဘူးလို့မနေ့တကားနေ့တကားပါရနာပါလာဘူးအဲ့တော့အဲမနေ့တကားကိုဒီတန်ဖိုးသားစားညနေတကားကြည့်ပြန်အဲ့လိုကြည့်ရင်းကြည့်နေရုပ်ရှင်ကမှရှိတဲ့ဒေယုံကတပြေလို့ရှိရင်ကုံအောင်ကြည့်တာအဲ့တော့မကောင်းမှတော့တိနေတယ်အဲငါတော့များနေပြီလို့ပုတ်တိတယ်အဲ့တော့ဖြတ်မှပဲဆိုပြီးတော့ဒါဆိုလက်မဖြတ်ပြီးသားဝင်ငန်းကြီးကြမှာဒီခါတော့ငါမဟုတ်တော့ဘူးဆိုတော့အတင်းရောလာလိုင်းကပေါ်တဲ့ရွှေလုံးဖျားကိုပြန်သွားအင်္ဂါတော့ဒီနေရာဒီမှာသွားပြီးတရားသွားထိုင်ဖို့တော်တော်ရုံးရရဲ့တရားအောင်လာရုပ်ရှင်ရုံးနေဒီလိုတည်တဲ့ခါကျခန္ဓာကလေးနေတာမနဲ့လေးတာတော်တော်ရုံးရလားရုံးရုံးပေါက်သေးကိုအသေးရုံးနေကိုစိတ်ကရောက်နေတာပုံနေပေါ်ပြီးတော့လေးနေတာရှင်တို့ဘုရားကိုခေါ်တာကိုမလိုက်ဘူးအဲဇွန်းတို့ကလာသူပြီးတော့မှသွားထိုင်ပြီးတော့မှအဲတော်ပါသေးရပေါ့နော်ပြောင်းပြန်ပြန်လောရတာဟုတ်လားသူပါများတော့မှတရားနဲ့ပြောတာပေါ့ဟုတ်လဲနော်မထွက်ခင်တဲ့ဘုံတို့ရဟန်းဘုရားမတူမကူရင်လည်းတမထွက်ခင်လည်းပဲဥဒ္ဒရေခင်မှာဘုံတို့တရားတဲ့သူကနောက်ဆုံးနေတာတော့အိမ်အောင်ကြသေးတယ်အိမ်အောင်ကြတော့လည်းကုလိုပဲတည့်ရနေကြတာဟုတ်မင်းတတိယနဲ့ရှိထားတော့အိမ်အောင်ကြားပြီးတဲ့ခါကျတော့ကဘုရားကိုရှက်တော့ဘုရားကားကိုပါရင်မျက်နှာအောက်ချတာဘုရားမကြည့်ရဘူး။တန်ခါးလေးမြင်လို့ရှိနေမကြည့်ရဘူးငါသွားပြီပါ။ရှက်တာဟုတ်။အဲ့တော့ရုံးတော့တာပေါ့။အဲ့မှာဘုရားမယားကိုအိတ်တည်းနေတိုင်းပြီးကမ္မတန်ရှုပြန်လုံးရတာပြောင်းပြန်ပြန်လောရတာပေါ့။ကလေးတွေကပွေထားရင်တမီးတွေကသုံးတဲ့တမီးတွေပွေထားရင်လည်းဤပါချာဤနေထတော့ဩမစင်းနေရှိတာအမှန်ပဲပေါ့။အဲ့ဒါဖြစ်အကျဉ်းပွားရင်ပွားရင်နဲ့ဒီဘက်ကိုပူလာတာတက်တီပြောင်းသွားတာပေါ့တော့ပေါ့လားအဲ့ဒီမှာယုံလို့ရလာတာဟုတ်ဘုရားမတရားချင်းနဲ့သဘောနဲ့ပေါက်လာတာပေါ့နော်ဒါတော့ဒီတော့ဟမ်ပြောချင်တာဘာလဲဆိုတော့စိတ်ကလည်းငါမဟုတ်ဘူးစိတ်ကလည်းငါမဟုတ်ပါဘူးဗျာကျုပ်ကလည်းငါမဟုတ်ပါဘူးဗျာအဲငါစိတ်ကနိုင်နေပြောတာဟုတ်ပါမလားဟုတ်ပါဘူးဗျာအဲ့ဒါကပြောတာငါပြတ်တယ်နိုင်နေဆိုပြီးတော့ဘုရားကြောင့်ဘုရားတို့တာပဲဟုတ်ပါရဲ့လားပြောတာပြောတာပဲလေမနိုင်မနိုင်တာယူပါပါဘုရားသိလားနော်
ဝန်ရခံလို့ဒီတာတခါဘုဒ္ဓရေတရား73နှစ်သားလေးအဲ့တော့တော်တော်ယဟန်ပေါ့ရောက်နေပြီကျင်းသားလည်းရနေပြီပေါ့ဒါပေမဲ့အထာကုလို့မတရားမသိသေးဘူးနော်ဟိုဟုတ်လာပြီထင်တာပေါ့ဖြတ်တော့ဖြတ်တတ်တယ်ဆက်လက်ဆက်တတ်တာဆိုဟုတ်ပြီပေါ့နော်အဲ့ဒီလူကဟိုအရန်ချစ်တော့သင်္ကန်းကြတဲ့ဒူးနေတာလာလာပြီကြောက်မှလာနေနဲ့တရားပြောတဲ့ကလေးလေးဒါသူစိတ်ရစရာတူပေါ့တော့သူ့ကိုယ်သူတနေ့နဲ့ပြတ်တတ်သေးပါလားဒုတိယတေပါတော့ရလည်းသိပြီပေါ့မထူးသေးဘူးပေါ့နော်အဲရက်လည်ကြတော့မှအဘေးကကျတော့တပါးရေးသက်ချာတော့အဲနားထောင်နေနေသိမြင်တာပြုံးပြုံးလေးပေါ်လာတာဟောတဲ့ဥစ္စာကိုဒီလိုနေရာလေးကဆို့လာတာအဲဘယ်ရလာတာလဲပေါ့ငိုချင်သေးမှုဖြစ်နေမှာဆို့ကြတယ်ပြည်လာတာဆိုတော့အဲဆမ်းမေးလို့အဲ့နဲ့ကြောင်းမြေလို့အဲ့ဒါကိုအဖြေရှာတာပေါ့ဘယ်ဟုတ်မလဲတတ္တိကိန်းထားတာသူ့ကိုနှက်တဲ့ပြီးတော့ပြုံးလေးပုံဖို့ပြီးကျင်းတဲ့ထာတာတတိကလာရှိတော့အဲ့ဒါနော်အဲ့တတိလေးကပြန်ပြီးတော့တည်တဲ့ပုံနဲ့လည်းရှင်းလိုက်ကောပြန်ပြီးကွာဟာလောင်းတာဟုတ်တက်ကြံလေးဆိုတာလက်ကြံလေးလာလောင်းတာအဲ့တော့ဩရုပ်ကလည်းငါမမဟုတ်တာစိတ်ကလည်းမဟုတ်ပါဘူးဗျာနိုင်ငံစားလကားပြောတာမရဘူးတကယ်ဖြစ်ရင်ငိုတော့မှာနော်ဟုတ်ပါဘူးဗျာဟုတ်ပါလားလက်လေနော်ရမှာလေသူပဲဘုံဒီမိတရားရှိတယ်ဒီတရားလေးပြန်ဟောနေတာပဲဟောရမလို့သူကလက်ကျင်ခံသိမရှိဘူးအဲသူဒကမလည်းသိမယ်လည်းမထင်ဘူးဒကမလည်းအရန်စောက်ချောက်တာဘူးအရန်ဖြစ်သွားပြီဒကမလည်းတရားအထုတ်ဘုံဒီမိပါပဲရုပ်တရားတည်သွားတာတည်တဲ့ခါကျတော့သူတိုင်းနဲ့ထင်တာပေါ့တရားဟောတာမရဘူးသူမိကြီးကြတော့တာပဲဒကမမှလာပြောလိုက်မိကြီးကြတိုင်းနဲ့ဘုံရေမလွယ်ပါလားအဲ့မှန်တာလားစိတ်ကလည်းဘာမှမဟုတ်ယုံကလည်းတတ္တိနဲ့ဆိုင်နေတော့ပေါ့လေနော်အဲ့တတ္တိကဝိရတတဲ့ခင်းနေသူကပြန်ပြီးတောင်းတာတော့ပေါ့တောင်းတာမရရင်လောင်တော့တာပဲမှန်ပါဗျာနည်းညာနော်မှန်ပါဗျာတော့ပေါ့တယ်နော်ဒါမှမဟုတ်ဘုရားသီလတူတူပြောတာဘာလို့လဲသီလသီလဆိုတာဘာလို့ပြောလဲဆိုတော့အမြဲတမ်းတတ္တိတွေမဝင်အောင်ဆောင်သီးတာတဲ့ဘုရားပါလဲဆောင်သီးတာနော်သီလမှာမှတ်တာအမြင့်ဆုံးကတော့မနောရဏကိုစောက်ချောက်တဲ့အိန္ဒိယတာဝရသီလအမြင့်ဆုံးပဲသာပေါ့လားမနောရဏကစောက်ချောက်တဲ့သီလအမြင့်ဆုံးမနောမှာသူမြင်မှုတဲ့အစင်းကြားမှုတဲ့အနံနားမှုတဲ့အနက်စားမှုတဲ့အရာပြုစားပြီးတတ်မိတယ်မှာမနောဓာတုပါလေအဲမနောပေါ်တာမှာအကောင်တက်လာခြင်းပြီးတော့ဝိနေမယ်ဆိုရဲ့ပုဂ္ဂိုလ်ဟာတဲ့တကယ်တကယ်လောကဓာတ်ကျွေးရင်မခံနိုင်ဘူးဤနေတာတတိထဲထားတာ။ဟောပါလား။ပြီးတော့သူကငါထင်ထားရင်တဲ့ငါ့ကိုချမ်းသာပြီးတဲ့ပုဂ္ဂိုလ်တွေ့ပြီးသားဖြစ်နေတာ။အဲ့ကိုချမ်းသာပြီးတဲ့ပုဂ္ဂိုလ်ကလည်းတရားမှန်နော်။တရားနည်းအားသာချမ်းသာပြီးကျင့်တတ်နေပြီ။တော့ငါထင်ထားပြီငါနဲ့တွေ့တော့ဘုရားတဏ္ဍာရေမနာရေဣတိရေပါဘုရားအဲ့ဂိမ့်တဲ့ပုဂ္ဂိုလ်ကမှတ်တာလောကဓာတ်ကျုပ်ကိုတည်ပြီးကြုံရင်မရအောင်တုံ့ထုတ်တာပဲဟုတ်ပါရဲ့လားမှန်ပါဗျာဘယ်နဲ့မထင်နဲ့နော်အဲ့တော့ဘုရားစကားကိုနားထောင်မှာသီလကသူရှင်ဘောလန်နဲ့ထပ်မကြည့်ပါနဲ့နားလည်းပဲဘုရားမရေးနားထောင်မနေနဲ့နှစ်ရလားစားနေခံစားမှလည်းသုံးအောင်စားမှလည်းပဲသတိထားပြီးတော့ဟာပြညာပါအတွေ့အထိဆိုအရေးကြီးတဲ့ပုံတည်ထားမှာနော်။အဲညိုတင်းပြီးတော့ဗျာဒကာတိုင်းဝရမသင်္ခါရကိုချိန်ဖန်များတော့နှုံးပြနေရမှာ။ဟုတ်ပါလား။မှန်ပါပါဗျာ။ဒင်းတော်မှတတိယကိလေသာတွေကုန်ခန်းသမသိချရမှာ။အမှန်တတိယလည်းကုန်ပါမှာ။ကုန်ပါရင်တော့စိတ်ဓာတ်လာတော့မတော်ဘူးတော့။ဟုတ်ပါလား။ဒီနေ့ကျင်ကျန်တဲ့လောက်လှုပ်လိမ့်မယ်နော်။မှန်ပါဗျာ။ဟုတ်ပါရဲ့လား။မှန်ပါ။နည်းလေနော်။တော်ဘုရားပြောရင်ပုံသားလည်းပဲဆန္ဒပြရပါစေနော်ဆင်ရပါဘုရားဒီပြန်တဲ့ကညီကိုနှစ်ယောက်ဒီကုန်းတဲ့ဤဒီမချမ်းသာကြတယ်သူတိတ်တန်လို့ခေါ်တော့သုရတိတ္တမဟာတိတ္တနာမည်ပေးတာပေါ့နော်လဲ900တဲ့ဒီလဲအဖြစ်900မှာ300လောက်ကကုန်းနေ200လောက်ကဟိုသံမတောင်းလေးပေါ့နော်တဲ့ပြောမှာမြို့တွေလဲပြောရောင်းချကုန်းတဲ့ဤပေါ့တော်တီရောက်တဲ့တော်တီမျိုးတဲ့မွေမျိုးပြင်ပါပဲလှည့်တဲ့ကြီးချဘုရားကျောင်းမှာလည်းမျိုးပြင်မှရှိတာဘူးအနောက်မြောက်မှာရှိတယ်လို့သိရတယ်နော်
အမှဘုရားကြောင့်တော့ဘူးတဲ့မင်းကစောစုံနဲ့လူတွေကြွားကြတာပွဲတော်လူပဲနေလဲနေညာလဲညာဒီမိတောင်စုံစမ်းခန်းနေပြီးတော့အင်းကြောင်ကြီးလေးတဲ့ဘုရားလိုပြောတယ်ကွာတဲ့အိဇာလည်းပြလိုက်တာပေါ့နော်ဤဥဇာလည်းကောင်းတယ်ပြောတယ်တဲ့ငါသွားကျင်တယ်တဲ့အဲကျွန်တော်လည်းလိုက်မှာပေါ့ဗျာဒီကုန်းတော့သွားကြတာအကူကတရားနိုင်ရင်နိုင်ရင်တဲ့တော့ပေါက်ပါတယ်နာတရားသာသောတာပန်ကိုဖြစ်သွားတာ။ဘာမောက်သားတော်မှာဩငါတို့ရှားဖွေပြီးတော့ချိန်ပေးနေတာကအာဟုအစစ်မဟုတ်တာမှာချိန်ပေးထားတာ။ဟဲ့သားနော်။အဲ့တော့အာဟုအစစ်နဲ့ပဲကိရိတာကုန်ခမ်းမှာအေးပါ့။ကုန်မှာပါလေ။အေးမှာပါဗျာ။မကုန်ရင်ကြံကြံတော့ကပူမှာနော်။ဟုတ်ပါဗျာ။ဟုတ်ပါလား။ဘာတခါလာအောင်ပါလေ။အဲ့တော့ကုန်မှာအေးမှာပဲဆိုပြီးတော့ဒီနေ့တဲ့မင်းပြန်တော့ကုန်နဲ့ပြန်တော့အာယဟံမကူတော့မယ်တဲ့။ဆိုညာလည်းအားကြမ်းမိခင်ကျွန်တော်လည်းဝတ်မှာပေါ့ဗျာ။သူကတော့ဘာမှမဖြစ်သေးဘူးနော်။ပုရုဇင်မဲသူကအားကြမ်းလို့သာဝတ်လိုက်တာဟုတ်။အဲချိန်ချရတပီကိုဥဆောင်ခဲ့ပြီးကိုယ်ကိုယ်နဲ့ပြန်ပို့လိုက်တာပေါ့။ဘယ်တော့ကြာသွားလဲဆိုရင်ညီကိုတရားက7နှစ်ဝါ12နှစ်ကြာသွားတယ်။ဘယ်တော့ကြာသွားလဲ7နှစ်ကြာသွားပါလား။7နှစ်ကာလတော့အချိန်ကာလတည်သားနော်။အနှစ်ကာလမှာတဲ့နှလုံးသွင်းတာဒီမျိုးတက်တည်မတူကြဘူးတဲ့ဆယ်နှစ်ပြည့်တဲ့အခါကျတော့ဒီနေ့မှာဘုရားရှင်ကပြန်ပြီးတော့နေရီလှည့်ပြီးတရားဟောမှာပေါ့ကြွတော့သူတို့မျိုးရောက်သွားတာဘာသူလဲပါသွားတာပေါ့နော်ပါသွားတော့အဲ့မှာညီရဲ့တတိယတည်းဆိုသူတို့ကတော့3ယောက်4ယောက်ယူဖို့ပေါ်ပါတယ်နော်ဒါပါတော့အဲ့မှာတရင်ကြတော့ကချမ်းသာတော့တန်ခါး900ဆုတ်ကနေတာပေါ့အဲ့တော့ဘုရားကိုတိုင်ပြီးဆုံးရှောက်တော့ဣတိတ္တညကြားပါလား။အဲ့တော့ညကြတော့ဇနီးတဲ့မိန်းသားပေါ်သူ့အိမ်ကိုပုံနေပေါ်သူမနေနိုင်ဘူးတဲ့။ဒီအာယုံကမဖြတ်နိုင်ဘူး။ဟုတ်ပါလား။အိုးရုပ်ကြီးကကြွတယ်လာပြီးတော့မနေ့အစောကြီးပဲအိမ်သွားတော့တာလေ။ဟိုကြတော့ဒီတက္ကမကြီးကအရှင်သာနတ်သမီးနဲ့သူ့နဲ့ဘုရားပူလာလို့လေ။နတ်သမီးတို့ကဘုရားလာလို့မေးတာပြေတော့မှအဲ့စကားကြားတာတမခံစားနိုင်ဘူး။အော်ဝင်ပြီးတော့ငါလူလဲလူထွက်တော့မယ်။ဆက်ချင်းဖက်တာလဲ။ထက်ပြီးတော့မှအေးစင်းသူကလူဝကြီးနေပဲဘုရားနဲ့တကယ်ပြန်ပြေးပြီးတော့ဆုံးနေခဲ့တယ်။အော်ဘုရားသာသမီပြီးရဟန်းတော်တွေက"ဩသူကိတ္တတတ္တိယနိုင်ပါပြီ။ရှုံးပါပြီပေါ့နော်"နှစ်မျိုးကြားတယ်။အဲ့ဒီရင်ကြားတော့တခါအခုဇနီးတွေရတဲ့အားကြမခံပြန်ရမလားလို့ပေါ့နော်။အဆုံးမင်းများရောတဲ့ပြင်တော့ဆုံးမင်းတန်နဲ့တိလိုက်တယ်ကြားလိုက်ကြားလိုက်တယ်ဒါမှမဟုတ်အကူကြတော့ငြိမ်နေတယ်ဘာမှရောက်ရမခတ်ဘူးအေးစီစီလေးဘုရားနဲ့တူတူကြွားတယ်ဘုရားတိနေတယ်သူပြီးတာနဲ့သူအကုန်ပြန်မယ်တဲ့အဲအကူထားပက်ခဲ့တယ်တင်းရဲ့ဇေဟံမာရီဆုံးမာရီတရားပြီးတဲ့တပါးနဲ့ထားပက်ခဲ့တယ်သိချာထားပက်ခဲ့တာနော်အဲပြန်လာတော့လမ်းမှာပုထုဇဉ်ရစီကဒီနည်းတို့ကျွင့်ရင်ဒုက္ခပဲပေါ့ပူရတာပေါ့နော်အဲကြောင့်မျောနေကြတာအေးစီစီပဲနဲ့ညနေဆောင်ကျတော့တပါးတည်းအစီပဲစွန့်စားပြီးတနင်္ဂနွေကျပြန်ရောက်လာအမှန်မဖြစ်မလာဘူးပေါ့နော်အဲညာချမ်းကျတော့တရားနာပြီးတဲ့အခါတရားဆွေးနွေးနေတဲ့ရဟန်းတော်တွေကဒီကုန်ပြောက်ကဆက်ညင်ပဲတဲ့မတူဘူးပေါ့အဲကြောင့်အံ့ဩလို့ပြောနေကြတာဘုရားကကြွားလာတယ်ဘုရားကြွားတော့မနေရာပြေးချက်တော့ကြကတားလို့တဲ့ငါဘုရားမလာခင်ဘယ်เจ้าရည်ပြောနေတာလဲပေါ့ဒီကုန်းเนี่ยမတူတာပြောတာပဲဘုရားတဲ့ဘုရားမတရားပြီးတော့အဲ့เนาะဒီနှလုံးသွင်းမတူဘူးတဲ့တွေးတာမတူဘူးပေါ့เนาะစိတ်အစားတွေးတာမတူတာပြောတာဟုတ်ပါလားစိတ်အစားစားတယ်လည်းခေါ်တယ်နှလုံးသွင်းလည်းခေါ်တယ်เนาะတတ်တည်ထဲတာလည်းခေါ်တယ်เนาะမတူဘူးတဲ့ညီရတဲ့သူ့ဘာလူဘာတည်မှုတဲ့တာဆိုတော့ငင်းနေမြမနောပေါ်တာအကောင့်တက်တာထင်းနေပြီတင့်နေလှပါလာလေးဒီမှာရပ်ထားတယ်မျက်နှာယူလာလှလာလေးဒီမှာပုံပေါ်ပြီးချိန်နေပြီးတွင်းထားတာပေါ့သူပါတင်ညာတခါအိန္ဒိယသူအတ္တဟူတံဆိုတာမနောတကကမှန်ထောင်တာတွေ့ရလျှောက်ထောင်တာသဘောလားအတ္တကြားရင်ကြားတယ်ပဲလိုက်ပြီးခွေအောင်လဲထားကြည့်ပေါ့သဘောလားအိန္ဒိယကမလိုဘူးတရားလျှောက်ပြီးတော့တာပဲသဘောလားအင်းကမလို့ဘူးတဲ့ကိုလမ်းကြောင်းသူတန်းကြောင်းမခွဲတတ်ဘူးပေါ့ခဏလို့ပဲအတွေ့အကြုံပေါ်လာတယ်
အဲ့ဒီတမင်သာဖို့တောက်ဖို့လေအလားပါလေတွေ့ရင်ကြာရက်ပြရမှာပေါ့အဲ့ဒါလည်းမသိဘူးတရားရှောက်တွေ့တကားလည်းမလို့ဘူးလေနော်တခါဘောဓနာမိညာဘောဓနာမိညာအမတ်တေညုံတဲ့စွမ်းစားတဲ့ခါရှာတယ်ခံတယ်30စွမ်းခံထွက်တဲ့အချိန်စွမ်းလောင်းတဲ့အချိန်သုံးတဲ့အချိန်သုံးရင်လုံးမှလေသူကအကောင်းကြီးတောင်းတာဘယ်ရင်ကတော့ဆိုရင်မှလောင်းတယ်အင်္ဂါဟင်္ဂါလောင်းတဲ့အိဒီအင်္ဂါဝိထုပါလောင်းတဲ့အိမမှတ်တာပြီးတော့အဲ့အင်္ဂါရင်တော့ပြောတာဆုံးတော့ပေါ့လားအဲလောင်းတဲ့နေပိုင်းရင်ဒေါသဖြစ်အဲ့ဒါပြီးစားတော့လည်းစားမကောင်းရင်လည်းမစားစားကောင်းရင်လည်းအများကြီးစားမလိုက်နဲ့ဘာမှမဆင်ခြင်ဘူးလေဒါပေါ့လားအဲအဲ့ဒါပြောတာပါတဲ့ရှားတဲ့ခံတဲ့တုံအောင်တယ်မှာနော်အတိုင်းရှင်မသိဘူးတဲ့အဲသုံးရက်ရှိသွားပြီနော်တတိယရောကောင်းမှာမလားကောင်းပါဘူးညနာသကုတိတဟိနဝရိယနဝရိယမရှိဘူးတဲ့အဲ့ဒါပြောကြတယ်။ဘာလို့ပြောလဲဆိုတော့တွေးကြပေါ်တိုင်းပေါ်တိုင်းမနှောကငါးသနော်။အမှုရာပေါ်တာကိုဘုရားကရှုခိုင်းတာကနေတံဗာမနေလောမန္တိ။တတိကိဏပေါ်မှာပေါ်ငါပေါ်ရင်အိမ်နဲ့ပေါ်မယ်။အလဘလည်းပေါ်မယ်ပေါ်တာကိုပြီးအောင်ပေါ့နော်။ကံယူပြီးနဲ့ထိမ့်မယ်ပြီးဝိပဿနာရှုမှာပေါ့ဘယ်လိုပြန်မလဲထိမ့်ပြီးတော့အမှုရလဲရှုမှန်ရမှာပေါ့အဲ့လိုရှုမှန်လို့ရှိရင်မိစ္ဆာဝိတ္တအလိုမလိုက်ဘူးပဲမိစ္ဆာဝိတ္တအင်္ဂဒိဋ္ဌိအစွမ်းနဲ့တတ်တော်ထိမ့်ပြီးတော့လိုက်ရင်မိစ္ဆာဝိတ္တလို့ခေါ်တယ်ဘယ်လိုခေါ်လဲဝိတ္တဝိတ္တဆိုတာတစ်မျိုးနော်ဝိတ္တဆိုတာဒီလိုဝိစ္စာကတစ်ခုရှိတယ်သူဘာနဲ့တူတဲ့ဆိုတော့အာအဲပန်းမွေလေးတွေအပွင့်20လောက်ရှိတယ်ပန်းရုံမှာတဲ့ပြရတဲ့ကောင်ကနားစရာအပွင့်20ထားလိုက်နော်တပွင့်ရွေးနားလိုက်တာဝိတ္တနဲ့တူတယ်ဆိုမိစ္ဆာဝိဇ္ဇာဘာပြောလဲဆိုတော့တတ္တအကောင်ထင်းပြီးတော့အိမ်ပုံပေါ်ရင်ဝိတ္တပြီးတော့ဒကမပုံပေါ်လဲဝိတ္တလာတာဖတ်ပုံပေါ်လဲဝိတ္တဆိုတော့ဒီဘက်ကအခန္ဓာကမကောင်းတဲ့အမောင်ရာဂဒေါသနဲ့ရှင်ပြီးတော့ပုံတွေထက်ထက်တတ်တတ်ပေါ်နေတာဝိတ္တခေါ်တာမိစ္ဆာဝိတ္တပြန်အိဝိတ္တပေါ်တဲ့ပုံကဆက်ပြီးသုံးသက်တာဝိသရာအိမ်မမောပြီးအိမ်ကြောင်ဆက်တွေ့လိုက်တက္ကမဘုံတက္ကမကြောင်ဆက်တွေ့လိုက်အဲ့တော့ပေါ်တဲ့မြောက်ကိုဆက်ဆက်ဆက်လိုက်ရင်မိစ္ဆာဝိတ္တအလိုလိုက်တယ်ဟောပေါ်ရလားမှန်ပါဒီတိုင်မမမပါဘူးနော်နှုတ်ဆိုရင်ကိဉ္ဒေသာတတိယရောပါလားတိုးပါလားတိုးပါပါဟောပေါ်လားမှန်ပါအဲ့တော့တိုးတော့တဲ့ကိဉ္ဒေသာမံကိုတွေ့ရန်အဲ့ဒါစကားသုံးလိုက်ပြီနော်ကိလေသာမံမံသမာရစကားလာဒီတတ္တိတွေကိမ်းပါတော့တဲ့တဏှာဥပါဒံကံစေတပံဇာတိမလာဘူးလားမှန်ပါဗျာဇာတိလိုက်တည်ပြီးရတုပ္ပါမလားတုပ္ပါဘုရားသိရင်တရားကိုဘုရားမာရမိစုမံလို့ခေါ်တာသဘောလားမှန်ပါဘုရားသူကတတ်မှန်တဲ့ဇာတိဖြစ်ပြီးတော့တည်မှန်အရင်တည်တဲ့ဘေးကိုတွန်းတော့ကြောင့်ဒီအမြဲမားနေဟာတဲ့ကိလေသာမံကိုရင်းရံတောင်းပါလားမှန်ပါဗျာတဏ္ဍာသူငါထင်အိမ်ကြောင့်တွင်းပြီးတော့တွင်းနေကြရရင်ကိုအရင်အတက်တော်မှာကိလေသာမံကိုရင်းရံတောင်းပါလားအဲ့တော့ဒီဘုရားအမိရှိထားအဲ့ဒါကိုတော့မသိချင်ဘူးတဲ့သူကသူ့သိစက်တော်ပဲတဲ့တောင်းပါလားအဲ့တော့တန်ဝေပတ္တိမာရောတဲ့တန်ထုပုဂ္ဂိုလ်အားစင်စစ်တော်တဲ့ကိလေသာမှကိုရင်းရတာသူ့ကိုတဲ့နှိမ့်ဆက်ပြီးတဲ့ဥမာအားဖြင့်တဲ့ဝါတော်ရုခံဝဒုပလယံတဲ့အော်ဘာပြောလဲဆိုတော့ဗမစရာဘိဟုကဗမစရာနှိမ့်ပြန်ပြီးတဲ့တောင်ဆောင်ကြောင်ကြကဘာပဲဒီမှာအမြင့်တွေလမ်းနေတဲ့ရိုင်းတဲ့တစ်ပင်လေးရှိတယ်တဲ့အဲ့တစ်ပင်လေးကိုပဲလေပြင်းမှုနဲ့တက်တယ်လို့ပဲဟိုကမေးတဲ့အတန်လေးကပြောရှင်နဲ့အာရုံတိုက်နေတာကအရှင်းသားလက်လက်ပါပြင်ဆင်ပြီးတော့နော်နတ်သမီးလူရှင်လို့ဝတ်တာလားနတ်သမီးနဲ့တူပြပူထားလို့လဲလို့မေးလိုက်တာလေသူတမုံတိုင်းကြီးပဲတဲ့ဟောပေါ့လားမခံနိုင်ဘူးတဲ့ချက်ချင်းလူထွက်သွားတာနဲ့လည်းတော့နော်တိပင်းနဲ့မြစ်ပါလန်လွတ်သွားသလိုပဲတဲ့ဘုရားပြေတော့မှာအမနန်ရှင်းတာအခံတတ်မှမရှိတာကောင်းမှမကောင်းတာဘူးဟောပေါ့လားအဲ့အတန်နဲ့အမှုရာလေးကိုလုံးဝမကြောနိုင်ဘူး။ဘာလို့အခန္တကကိလေသာမှန်ကိုယ်ကသူကနှိမ့်ဆက်လို့တော့ပေါ့လေ။ဟဲ့လေနော်။အ
အဲအကုန်ကြတာပြောင်းမြန်ခွက်တဲ့စနစ်နဲ့အတွက်မှာမနှောကြည့်ပေါ်တဲ့အမွေအားမှာသင်္ကေတနဲ့ရှိပြီးအတုပါပွားတာခွက်တဲ့မနဲ့မတဲ့ရုံပေါ်ရာကိုပွားတာအတုပါနုပါသီဝရတ္တဆိုတာကြီးလက်လက်ရှိအပေါ်ရာအကြီးပြားလေးပဲလေမစင်အုံးလို့ဖြစ်နေတာဟုတ်အုံးမမပေါ်ကြတာဟုတ်ဟုတ်ပါလားအဲ့ဒါအထက်မှာကဥရေတဲ့နေမရှိဘူးလားဒီခေတ်ကပုံတော်ထင်ရှားနေတယ်နော်စိတ်လေးသာကြုံတိုင်းတူပေါ်ရှိတာပေါ့ညွန်ကြအပြည့်ပဲမင်းကစားတဲ့အစားသင်္ကန်းနဲ့အပြည့်မှသာလှတာလေအချွေအားလေးနဲ့ချီတော့ခွင့်ရမှလို့ရှိမနေဘူးလားဥမာလည်းမာလည်းကြီးကြီးလေးကြီးငငယ်အိမ်မှာကြီးငယ်လေးရှိမနေဘူးလားအနတ်နေရာစိတ်ထွက်တာလေဒါပေါ့လားအဲအဲ့ဒါကိုအကူကတွေးတယ်နှလုံးတွေးတယ်ပြင်းသေးမှလေရုပ်တဲ့ဒေနကုန်တလန်းထားရမှပုပ်ပါမြေကြီးဩဇာဖြစ်မှာပဲလို့အကူကအဲ့ဒါမှနှလုံးတွေးတယ်အဲ့တော့ဘုသောမထွက်ရင်လည်းစိတ်ပေါ်မနေဘူးလားပေါ်ပါရဲ့အခန္ဓာပေါ်ဘယ်တော့လာလာအိပ်ပုံမသွားပေါ်လာဘူးကျွန်တော်လာပါစေစဉ်းစားပါဥမာဖြစ်ခဲ့သူကြောင့်ကသူကြောင့်တည်နေတယ်သူမှကကြောမှကအနုဝဲရှိနေပြီဘိုးတွေတောက်တင်တွေ့ထားသူတည်ထားတယ်ကျသူအလားကျင်းပြီးတော့ကုရှင်လာမယ်အိပ်ပုံကိုတန်ဖိုးထားပါမလားမှန်ပါဘူးခင်ဗျာတည်နေတာဟုတ်အမေစင်အိုးကြီးဟုတ်ကဲ့ယူလို့မစင်တဲ့ပတ်ပြီးဆေးချထားမယ်ဘွားဖုံးထားမယ်အိမ်မစင်အမန်းကြီးဒီပေါ်တင်မှာမလားတင်ပါဦးခင်ဗျာအိမ်ပေါ်တော့ပါရနော်အိမ်လိုပဲတဲ့မြင်နေတော့ဘလောက်ပဲလှလာတာဒီမုံစံတိထားတာအဲ့တော့အကူကဘယ်တုံတော့မလဲညီကပြောင်းပြန်ကျင့်တာဟုတ်ပါလားလှလာအောင်မဲ့တော့ထီရင်ခိုင်ရင်ပေါ်မလာဘူးလားဘွားမုံမစင်အမန်းကြီးတော့ထီတော့မထီရင်ဘူးလေအောင်ပါရလားမှန်ပါဗျာနည်းလည်းလားဒီပြရတယ်ပြုံးပြရတယ်ဆိုလည်းအရှင်မြတ်တူဟာတဲ့ဒါအနာဝရည်တဲ့ဟာခေါ်လဲလူလူနဲ့အနာဝရည်နားလာဘူးအဲ့တော့ကြီးပြလည်းအနာဝရည်ကြီးဒါပေါ့လေအမြင်မတူဘူးလေအဲ့တော့စိတ်မြင်ပြောင်းမနေဘူးလားမှန်ပါဗျာတတိနဲ့ဆိုင်တာဟာပေါ့လေဒါကအဲ့လိုကျင့်ထားတာဟုတ်ဆယ်နှစ်တောင်ကျင့်ထားတာပြီးအင်္ဂလိပ်စကားနဲ့လုံတယ်လို့တွေ့ရရှောက်မကြည့်တော့ဘူး။ဒါအတန်ကြာလည်းမလိုက်တော့ဘူးနော်။သိနေပြီဟုတ်ညင်းဝေတော့။ပြီးတခါအစားအစာမှလည်းအတိုင်းရှိသေးတယ်။ရှာတဲ့မှလည်းအော်ဘုရားဆုံးမလိုက်တိုင်းဒါကလည်းမရကိစ္စများများဆိုတော့ကောင်းတဲ့ခါကောင်းမကောင်းတဲ့ခါမကောင်းဘူးနော်။ဣတ္တထာပြီးတော့ဖြစ်တယ်လို့နဲ့ခွန်းတော်နားနေပြီးချစ်တဲ့စိတ်နဲ့သွားနေတာပေါ့။အဲ့မကြိမ်မလာတော့ဘူးနော်။အဲ့လည်းပဲပြတ်တာအောင်ရောက်လာပြီးတော့မြတ်တာကိုစားရတယ်။မစင်ဖြစ်တည်တည်ကိုအဆုံးတည်စဉ်းစားပြီးတော့စင်ကျင်စားတာပေါ့။ဟုတ်ပါရဲ့လား။ညနေတယ်နော်။အဲ့တော့အစားမှလည်းတွေ့ရရှိသေးလား။ရှိပါဘူး။အဲ့တော့ဝတ်သုံးမှထွက်ခြင်းနဲ့ညာအပြည့်ပါရှိနေတာပေါ့။အဲ့နောက်ဆုံးပဲတဲ့။တတ္တအာရတဝရိယဆိုတာဘုရားဟောတဲ့တရားအမှန်ယုံကြည်စိတ်ချစွာနဲ့ဝတ်သုံးမှထွက်တဲ့ညာကိုပေါ်တိုင်းပေါ်တိုင်းမိဆက်မှုတဲ့အတူမလိုက်တော့ပဲနဲ့နေတယ်။မမဧဝမတ္တိနံမနန္ဒပွားများတော့ကဲငါငါကုငါဟာငါပဲဆိုရက်အမြင်မှအဝိဇ္ဇာထက်ဣန္ဒိတာတတိရှိသေးလားရှိပါဘူးဗျာဘုံဘုံကုန်နေတာတဲ့ပြီးတော့ဝေရဏမတင်ထားတာဝတ္တုမထွက်တယ်ညာတောက်ဆောင်ဝင်နေတော့အမောင်တော့မရှိတော့ဘူးလေဟုတ်ပါလားဒါကိဋ္တာမနည်းနည်းမှမကြံတော့ဘူးပေါ့ဟုတ်ပါလားအဲ့တော့တန်ဝေနပတ္တရိမာရောတဲ့ဒုပုဂ္ဂိုလ်နာလာမဟုတ်တာပေါ့နော်ပဋိစ္စမနစ်ဆက်နိုင်ဘူးလေဣရိတမဂုရိယပဋိစ္စနိုင်တော့ဘူးနော်ဘာနဲ့တူလဲဆိုတော့ကွယ်တဲ့ဝါတော်ဧလံဝပပတံတဲ့ဟိုကပြောရှင်တဲ့အကွင့်သတိတရားနဲ့အလှပပြင်ပြီးတော့စောင့်နေတာအလှပနဲ့အတန်နဲ့ဆွဲဆောင်ပါလေပါမလားလို့ပေါ့တော့ဒီမှာအဆိုင်ခဲမရှိဘူးလေတို့မြောင်နေတယ်မလားအဲ့တော့ရှင်းတာတဲ့နတ်သမီးလိုလိုဝတ်တာလားနတ်သမီးနဲ့တို့ဘလားလာတယ်လေမရှိလိုက်တော့ပစ္စည်းအိုးတွေအနာဝတွေဖျက်ပြားလာတည်နေမှာတော့အဲတုံ့လုံးပါမလားဟေးစီနေလေလေအတရားဟောပြီးပြန်လာတာဟုတ်တယ်နော်ညီရတော့ဂျူးကိုပြစ်လာတာမင်းရတော့အဲ့တော့ကြောက်တော်ကြီးကိုလေးပြတဲ့လိုပဲဒီအတန်ကြီးတူတူအခန်းထဲမကောင်းတော့ဘူးဟာအမြင့်ပါလန်းနဲ့ရိုင်းနဲ့တိတ်ပင်နေမုန်တိုင်းတဲ့လိုပါပါအမြင်กว่าน่ะเนาะဒီအတန်အတန်တူတူပဲ
အခန္ဓာမကောင်းတဲ့ပုဂ္ဂိုလ်ကဘွားကပြတ်ထွက်သွားဘွားကပြတ်သွားတာနည်းနည်းနော်ဘွားအခန္ဓာကောင်းတော့ဟာအဲ့ဒါကြောက်တောင်တဲ့တိပိယသူဖြစ်နေတယ်မတုံ့လို့ဘူးတဲ့ဘာပါလဲအဲ့လိုမဖြစ်တယ်မူလားဖြစ်တယ်ပါဗျာဖြစ်တယ်တတ္တိရာရေးကြည့်တယ်လေဟာအဲ့တော့တွေးတဲ့အတွင်းညာမျိုးစီကိန်းတာတည်ကြတယ်တတ္တိကိန်းတည်ကြတော့ဟာဣနိတာကုန်ခန်းနေတဲ့တတ္တိကိုပို့ထည့်ရမယ်ဘာပါလဲဟာနည်းလေပြီနော်တို့နဲ့တတိထဲ့လို့ရှိရင်ဒီနဲ့မလုံဘူးခေါ်တာပေါ့မဆောင်သေးဘူးခေါ်တာပေါ့ခုနကားကိုမဆောင်သေးတော့ဟာဉာဏ်သာတတိတွေညံ့ရင်ဒီနဲ့မရှိဘူးခေါ်တာပေါ့ဒီနဲ့မရှိမှသမာဓိသာပါမလားသာပါဗျာအဲ့ဒါကြလားနော်ဒီတတိတွေမတို့အောင်ရုပ်ရှင်မကြည့်ဘူးခိုင်းနေမဆော်ဘူးတွေ့ရလျှောက်ပြီးနားမထောင်ဘူးဟုတ်ရဲ့လားအဲ့မြင်မတဲ့မတဲ့ရုံမနဲ့တင်းမအောင်အမြဲတည်ထားရမယ်ဘယ်လိုလဲကြည့်လို့တွေ့နေမယ်ဆိုရင်အလားပါလေအဲ့တနာပါပါမလားပါပါဗျာတော့ပါလားနည်းလေပြီနော်ဒီအပြင်တခါအဆုံးသက်တဲ့ဝေယဓမ္မသင်္ခါရထည့်ပြီနိနှစ်ကြာရင်ရင့်ကြံလာမယ်နော်အဲ့ဒီကပုံပေါင်းပါပေါ့ပုံသားရင်ကဲတုံ့ဆန်ရှိသေးလားရှိပါပါဗျာအခုတည်ပြီးကြုံတဲ့ငါနဲ့မရောတော့လွတ်နေပြီမတည်ခင်လည်းပဲအေးချမ်းလာပေါ့လွမြောက်နေတာအကောင်းလားနည်းလေပြီလားအမြင်တရားကျင့်တဲ့ဘဝမှာပြီနော်စိတ်ကလည်းနာမဟုတ်ယုတ်ကလည်းနာမဟုတ်ပါဘူးနှလုံးကနေပေါ်မူတည်၍စိတ်ရင်ပြောင်းပါသည်ဆိုလိုက်ပါဦးနာမဟုတ်ပါဘူးစိတ်ရင်ပြောင်းပါသည်နားလည်မလားကာမီကတဲ့နဲ့ဆက်သွားလိုက်ပါဦးမယ်ကဲနော်ဒီပါဘူးဘုရားတရားတော်ဟာတကယ်တော့သူများအကြောင်းလားကိုယ်အကြောင်းလားကိုယ်အကြောင်းပါဘုရားတတ်တော်အားလုံးမှာသူနေတာတော့ချက်ပါအတူတူပဲလေဟုတ်လားအဲ့တော့အာရုံတိုက်နေမနာတကားပုံစံလည်းတူတူပဲဟုတ်လားအဲဆက်တွေ့တာမှလည်းတူတူပဲလေအတွေ့တဲ့နေရာလေးဘုရားကအမှန်မှန်ခွဲပြားသွားတာနားလည်ပြီလားအဲ့တော့အကောင်းထင်လို့ထင်နိုင်ရင်လည်းပဲဒါတင်တဲ့ဆက်ကဆက်ပြီပေါ့နော်အဲဆက်တာတော့မှဘုရားကဉာဏ်ကိုအားပေးအောင်လို့သင်္ခါရပါကုသိုလ်ဖြစ်အောင်ဆက်ပေါ့ဒါကဒေါသဖြစ်စီမဲ့အရာဖြစ်လူမင်းလည်းအပြာနာကြီးနဲ့အော်မစင်ဦးလိုပဲပုပ်ပါပြီးတင်ပါမယ်နော်မျိုးသားလမ်းဆုံးပဲလို့ကြည်ရတာပေါ့နော်ဒါပေမဲ့ယောဂာတဲ့အနာလုံးကိုလည်းပဲပိတ္တာတော့ထားရတာပေါ့သူကိုယ်လည်းတင်မဝင်တင်မမတည်ခင်ကိုရှိရခင်နေရာမှာပေါ့အဲတော့အတုပမရဏမှာမေတ္တာပါတွဲရတယ်နော်အော်ဒီမဲ့သူကမတည်ခင်လေးပဲကွယ်ပြန်ကြလည်းမလိုဘူးတည်တော့တည်ထားရမှာဆိုတော့ဟာကိုယ်လည်းခံသူလည်းခံမှာတေမိတ်ကြာကြာပို့ပေါ်ချင်းချင်းလေးဟုတ်ရဲ့လားအဲ့တော့ဒါမေတ္တာထားနေရမယ်လို့ဒီတော့မပြိုင်တော့ဘူးပေါ့ဘာပါလဲအတုမရဏမာနာကြတော့မေတ္တာပေါ်လာပေါ့နားလည်မနော်အရာခံစားကြည့်ခဲ့ဖုံးလည်းပဲယောဂန်တည်းကြီးအနာရောဂါလိုဖြစ်နေတယ်တေမာလေးကိုယ်လည်းအလုံးယောဂန်တဲ့အနာရောဂါလိုပဲဒီမှာလည်းမတည်မတည်ရုံပေါ်ရရင်နေရတယ်ဟုတ်ရဲ့လားပြီးတေးရမှာလေးဟုတ်ပါမယ်အဲ့ဒါပြင်ကြလူသေးလားမဟုတ်ပါဘူးခင်ဗျာဒေါသပြင်ကြလူသေးလားမဟုတ်ပါဘူးခင်ဗျာအရှင်ညာတိုင်ပြစ်တာထားကြပေါ့အဲ့တော့အတ္တမရဏကမ္မထာမာနကြတယ်ဟုတ်ပါလားရှိတဲ့ပြည့်စုံစရာဒါကံရှိလို့ရတာပါမဆန်းပါဘူးအရေးကံကုန်လို့ပဲပြောရမှာနော်တတိဖြစ်တဲ့ဒါအရေးမယူထားခဲ့ရမှာပဲရှင်ကလည်းထားခဲ့ရမှာပဲမေတ္တာများရင်ဒါရပေါ်လာမှာမေတ္တာအနေနဲ့လည်းပေါ်လာမှာဘောလားရှိသလားရှိရဲ့အလိုနဲ့တည်လို့မကုန်ဘူးကဲဘောလားမလို့ခြင်းပေါ်လာပဲလေမေတ္တာနဲ့နေရတာနော်သူကစပြတော့ပြတော်ပြီးပေါ်ဆိုရင်အပူများလာတယ်ဒါဘောလားဒီပိုင်းဆိုတာဘောလို့တောင်ပြောမှုတယ်လေတခန်းလိုပဲတဲ့အုံရဲ့တဲ့အသက်ရှင်တယ်လို့ရအတွေ့အကြုံရပြောတာဘလို့လဲအဖာပြောပါအောင်ဆိုတော့ဩဘုံကလည်းတခန်းလေးတဲ့ဘာလဲတခန်းထိဆိုတခန်းမထိဘူးတဲ့ဆိုကြည့်ပါလားထိထိဆိုထိလားမထိနေဆိုရင်ထိပြီးသားစီးပွားရတဲ့လူကျွန်းလို့ရှာရင်ဝေးဝေးကမလာတော့ဘူးလေ။လောဘတဲ့ရှာရင်ရှာရင်ပျောက်သွားမလာတော့ဘူး။ပိတ္တဆွဲရမှာမဟုတ်တာယူ။ကဲစိတ်ပြည့်ပြီးတော့နေတော့ဟာဆိုဥပုသ။ဒါနပြုနေရောစီးပွားတက်လာကြရောတဲ့။တက်လို့ဆိုတာလှည့်ပြီးတော့ဆရာလိုက်တယ်ကြပါကြရင်လေ။အဲ့တော့ကုသိုလ်နဲ့ရှင်းပြီးတော့ဖြည်းဖြည်းရှာတာသဘောလား။တက်လိုက်ပြီနော်။အဲ့တော့ကုသိုလ်နဲ့နေရမှာပေါ့မေတ္တာနေရပါတယ်ဒါနရေဒီနဟုတ်ခန္ဓာကမ္မထာမေတ္တာပေါ့နေတွဲတော့အဲ့လိုနေနေအေးချမ်းတယ်ပေါ့တော့ပေါ့လားပြီးရင်ဖြင့်ဘ
ရားဟောတိုင်းကြားတဲ့ခံတဲ့သုံးလုံးတဲ့မှာလည်းပဲအတိုင်းရှိသိပစီဟဲ့မလားပြီးရင်ဖြင့်ကိုယ်ပိုင်ရှင်နေထုတ်ဖို့ဒီပစ္စည်းတွေကသူ့ဘက်အချိန်အမြင်ပြည့်စုံမှာမလို့လားဟုတ်ပါလားသိနေမြတ်တာရဲ့မေတ္တာရှိရပြီပေါ့နော်အဲနေတံမမဒီပါရမတ္တိနေအဖြစ်မှန်ဉာဏ်သွင်းပြီးတော့ဣတိတတတိခန့်အောင်ကြည့်ရမှာပေါ့ဟုတ်ပါလားမအေးကြမ်းဘူးလားသိပါပါဘုရားဘလို့ကျင့်လို့များစီးပွားကြမယ်မထင်နဲ့ပူတောင်းတို့လာသေးတယ်မဟာကုသိုလ်ဖြစ်လို့မှန်ပါပါဘုရားဟုတ်ပါလားဒီမိုက်တောင်တွေးမပူနဲ့နော်ဘုရားအဲ့လိုလုံရင်လုံရင်ကအာဝဇာကောင်းနဲ့တက်လာလိမ့်မယ်ဗုဒ္ဓတရားကြီးဖြစ်နေတာဟုတ်တော့ပါလားဟုတ်ပါဗျာအဲဒီဘက်ကိုစိတ်မဲ့ဆိုတဲ့မေတ္တာနဲ့လည်တော့ကြောင်းစီမံတဲ့ခံပါမေတ္တာသမားအောင်ပြီးအောင်ရင်ပဲဘာလို့လူတဲ့ဒုက္ခလည်းပဲမှတ်တာနော်အမှန်တရားကျွန်တော်အေးဇေယောင်းလည်းပဲမှတ်တာစိတ်ထားပုံလေးပဲလူတာပဲကုသဖြစ်အောင်လက်ဩအဝေးရနေပြီးတော့သူတို့စောက်တော့ဖို့ရင်းကအစင်းတဲ့သူကောင်းပြီးပုံထားပေးလိုက်တယ်။သူအစင်းနဲ့ရလို့မလို့ငါ့ကိုဆူချသွားတာ။အဆန်ပြေးပါလားပေါ့နော်။လမ်းစိတ်သားသားနဲ့တဲ့မြတ်တော်ကြီးပေါ့ပါလာမြတ်တော်ကြီးပေါ့။ဟုတ်ပါလား။အရင်အမိကြီးသားတော့မကြည့်ရဘူးလေ။အဲ့တော့ရသွားတာ။ဩငါလိုပဲ။အစင်းနဲ့ရတော့ပျော်ရှာသွားပြီ။အောင်းလေးဝဲပြီးတော့ပြန်တင်ထားပေါ့။ဟုတ်ပါလား။လမ်းစိတ်နဲ့ပါကြည်နေတဲ့ပါလာရတော်ကြီးပေါ့။အဲ့လိုမြတ်တန်နဲ့ရောင်းရတယ်တဲ့။ဟုတ်ပါလား။စာတတော်ရောင်းလည်းပဲကိုစားလို့ပေါ့တကယ်ကောင်းတယ်ကောင်းရောင်းပါပါတိမြတ်တော်ကြီးပေါ့ဟုတ်ပါရဲ့လားကျွေးအလိုမဟုတ်ဘူးဘယ်ငါရောင်းတဲ့ပုဂ္ဂိုလ်စီဦးနာမည်ကြီးလာတယ်ကြီးလဲကြီးရဖြည်းဖြည်းနဲ့ငါးရီလျှော့အေးသွေးတွေလျှော့မြတ်အောင်လို့ဖြည်းနဲ့နာမည်ကြသားဗျာပျောက်သားဗျာမလုပ်ပါဘူးနော်ပြစ်တန်နဲ့ဦးကောင်းတယ်ကောင်းစီမံပြီးပြီပြစ်တန်နဲ့သွားဟုတ်ပါရဲ့လားတက်လိုက်ပြီနော်အဲ့တော့ပြစ်တန်နဲ့နေမယ်ဆိုရင်တော့ချမ်းသာပြီးချမ်းသာရင်ပဲဒီတရားနဲ့တပြားထင်းရတယ်နော်တရားမပါဘူးမေတ္တာနဲ့မအောင်ပါဘူးဟုတ်ပါလားဘာဖះဆုံးမပြီးသားမကောင်းဘူးရှောင်းမကောင်းဘူးရှောင်းပြောစိတ်ကိုတာကိုနေဖို့ပြောတာနော်ပြေးတဲ့ခါမှာဒေါသမာနတွေလောဘတွေတက်လာရင်မကောင်းဘူးသိပြီလားအဲ့ဒါဝိရိယထားပြီးတွန်းဖះမယ်နော်အဲ့ဒီစာကိုပြပြလှည့်မယ်အပြောပါရင်အချိန်ပေးမိရင်လည်းမြင်မြင်ရက်ပါလားလူကြီးမလာပြောမလာရပ်ပလိုက်နော်ဒီလိုလှည့်ရမယ်နော်ရှောင်းစဲနေရခက်တယ်နော်ဘလောက်ပဲသူရတောင်းတော့အလိုမလိုက်ပါနဲ့ဟုတ်ပါလားတက်လိပြီလားပြီးတော့မှနေတယ်မမနဲ့ဝေရတယ်မှာသင်္ခါသုံးပွင့်တယ်ကြိုးစားရမယ်ရပြီလားအဲ့တော့ကျင့်တဲ့ပုဂ္ဂိုလ်တွေဒီသူသဖြင့်ခွင့်မာရနာကတော့သွေးတောင်းတာကိုတီးခံရမယ်အဲ့တဲ့သူမနမရွှေချင်းဆရာဘုရားကြီးတာဝန်ဆရာဘုရားကြီးဆုံးမတာအောင်ယူအောင်နော်ဘုရားဘုရားကမကောင်းအလုံးရှောင်းတာဘုရားကအောင်းနေဆိုတဲ့အလုံးကိုလောင်းတိုင်းတိုင်းပြည်လာလို့ပါခဏညီကောင်ညောင်ကိုကြည့်နော်သူရတာတောင်းတာပေါ့တောင်းတာကိုအကူကလို့အောင်ရှောင်းတယ်နော်ပြီးပြီးတော့ကမ္မထံပွားတယ်ဘဝရင်လည်းပွားဘဝရင်လည်းပွားနော်ကျူသာပွားတယ်တယ်မလားဘဝင်ဘဝင်တကြီးပြီနဲ့တတိကြီးများမလားဘုလားမှန်ပါပါပါဘုနဲ့မကောင်းတဲ့တတိကခမ်းမသွားဘူးလားမှန်ပါပါအဲ့ဒီမှာတိုင်ပါပေါ့ဟုတ်ပါလားအဲ့ဒါကိုပြေးတောင်းတာလို့လိုက်ပြီးတော့ဒီဘက်ကမလုံချင်တာမလုံဖဲနေမယ်ဆိုရင်ရှုံးပါပေါ့ဟုတ်ပါလားမကောင်းတာတွေကဘဝဆက်ဆံများကြတော့မကောင်းတာလည်းတောင်းမှာပဲအဆုံးလည်းပဲတောင်းမှာပဲဒီဟုတ်ပါလားအဲ့တောင်းတာကိုပြေးတိုင်းရှာဟုတ်လားအဲမကောင်းတာကောင်းတဲ့စကားကိုသူတောင်းတာမဟုတ်တာတောင်းတာနော်အဲကောင်းတာကြတော့သမတောင်းမကြိုက်ဘူးပြေလာလို့ဟောပေါ့လားပြန်စုပြန်စုဖေယားကမောင်းမှုဆိုတဲ့တော့ကိုကောင်းကြိုက်တိုင်းပြေလာရှာမှာဖေယားကကောင်းတဲ့ဆိုတဲ့တော့ကိုကောင်းကြိုက်တိုင်းပြေလာတော့ပါဟောပေါ့လားဟုတ်တယ်နော်ကျောင်းဘာလည်းဒီခင်းဆိုတာကဖုံးလေးကန်လို့ရှိရင်ကုစိတ်ကိုစိတ်ကြည့်အဖြစ်ပေါ်တာပေါ့တရားလုံးနဲ့ဆိုရှောက်ထောင်ရင်းနဲ့သွားလာတော့တရားဝင်လေးကိုဖော်ပြီးထောက်မယ်တရားကြီးရှာမယ်ပေါ့ဒါမှဒီကအထဲကပြည်ရတောင်းတော့မဟုတ်တာကိုရှောက်ရှောက်နေတော့တာပဲမနိုင်ဘူးဟုတ်ပါလားသူစောင့်ကြည့်နေဖောင်းလေးနဲ့ရှုတယ်အေးငါတရားနာဘူးဟာငါ့ကိုဆက်လေးပဲကိုအောက်စလေးပြေးပါဆိုပြီးတော့တရားနာတက်ခွေးရှာဇာလနာကအများကြီး
အဓိကတောင်းတာကိုလှူလိုက်တာဟုတ်ပါရဲ့လားဟုတ်ပါရဲ့ကိုယ်ပြင်ရနော်ဟုတ်ပါရဲ့လားဒီကိစ္စမျက်နှာမလိုက်ဘူးကိုယ်မိုင်းဘူးခမ်းပါလေဟုတ်ပါရဲ့လားနေလိုက်ပြီနော်မကောင်းတဲ့တတိတွေများလာရင်မကောင်းတဲ့အကိဋ္တာပူတိုးမလာဘူးလားတိုးလာပါရဲ့ခင်ဗျာခုနကလည်းညီလိုဖြစ်မှာပေါ့ညီကိုညောက်လို့ပေါ့တကယ်လည်းတော့အဲ့ဒါကျလို့မခံနိုင်ပါတော့မှာပေါ့နောက်ဆုံးဘုန်းတော်မှာအကြီးဆုံးကလည်းရှိတယ်လေကျော်တော့ကွာနော်တည်ခြင်းတရားရှိနေတယ်ဟာရှိတာလေတည်ခြင်းတရားရှိပါဘူးအဲ့ဒီသမွေကိုဖြူဦးကသူကကျိုတင်ပြန်တာမှာအပြင်းထန်ဆုံးတော့ကလည်းသူဖြတ်ရမှာဘယ်သူမှရှောင်လို့မရဘူးဟုတ်ပါလားကျိုတင်မြစ်ကိဋ္တာကြီးကကိုအောင်လို့မထားဘဲနဲ့ကြံနေသေးရင်ကြံတော့ဒုက္ခရောက်မှာဟုတ်ပါရဲ့လားနည်းနည်းတယ်နော်တပန်ဇာတိမလာမှအေးမှာလေဒါမလို့တည်ဘူးလားတည်ပါရဲ့ဒါဖြင့်တရားကျင့်တဲ့အခါမှာတဏှာဆက်ကဆက်ရင်တောင်းပါပဲတဲ့ဒီစကားကိုနားထောင်ပေးရမယ်အဲ့လိုမလားအာဘောရင်ငါအကျင့်ကြီးရတတိပါလာရင်ကြိုက်တာတောင်းတော့တာပဲ။ဟုတ်ပါလား။ဝါဒနာအမှန်ကြောက်ရတယ်နော်။ဘုရားရှင်တပါးသာဝါဒနာအငွေ့တဲ့ကုန်တာ။ဟုတ်ပါလား။ယန္တရာတားမှာဝါဒနာအငွေ့လေးတွေရှိသေးတယ်တဲ့။ဒါပေမဲ့အပြင်ကြားလာအောင်ဆက်ဝါဆက်ဆက်လောက်တော့မရှိဘူးသူကအငွေ့ကြံနေတဲ့။ယန္တရာတပါးဆိုရင်နေခင်းဆိုရင်ခြုံမဲနဲ့တသွားပြီးတော့ပုံစံရတယ်။ခြုံမဲနေရာတည်ယူနေတဲ့။နောက်ယန္တရာတပါးကျတော့လက်ပြီးကမိမလူတို့သွားသွားပြီးတော့တပည့်တွေသွားသွားပြီးတော့ဖွင့်ဝင်စားတယ်ဆက်မတူပါတာမတူအဖားကွာလဲပြီးတော့မှခြုံထဲကိုဝင်စားတဲ့ပုဂ္ဂိုလ်ဟာငကားဟာအမြဲနေခဲ့ဘူးလို့ရဟန္တာတားမှာခြုံထဲပဲနေခြင်းဆိုအဲ့မှာဖွင့်ဝင်စားတာကဲတက်တရပန်လာတာနော်ဟိုတပန်းကလည်းလက်ပြီးမှာဘွာ900တတ်ဆုံးနေခဲ့ဘူးလို့နေခြင်းဆိုရင်မိမလူတို့သွားပြီးဖွင့်ဝင်စားနေတာကဲတက်ဒီအဲ့လောက်ဆိုတာတော့ပေါ့လေသူရဟန္တာတော့ဘွာတယ်မရှိတော့ဘူးအမအဲ့တော့မှတ်တာမကောင်းတဲ့တတိယမြောက်တော့မကောင်းတာတောင်းပါပဲဒီဟုတ်ပါလားအတွေ့တောင်းတော့တိခံမှာနော်တိမိခံမှာအဲ့လိုလိုက်ပြီးတော့နှလုံးသွင်းမယ်ဆိုဘုရားရှုံးမှာလေဘုရားရှုံးမှာလားအပြောပါရှင်ဘုရားကရှောင်းလို့ပြောလားကြည့်လို့ပြောလားရှောင်းရလားရှောင်းပါလေဗျာရှောင်းရနော်လူငယ်လည်းပါရှောင်းရနော်တော့ဖြစ်နေရင်ဒါလည်းဒါလည်းမနေဖုန်းဆိုပိတ်ထားတာအကောင်းဆုံးပဲပေါ့မလို့အဲ့ရင်နော်လုပ်ငန်းရှိရင်ဖွင့်တာအပြင်ကမလှည့်နဲ့ပေါ့ဘာပေါ်ရလဲဒီကိစ္စကကိုယ့်ကိုမညာတန်းကျင့်ရမှာညာနေဘူးသူရှုံးမှာဆွဲဆွဲပါဗျာဘာပေါ်လဲဘုရားတရားကိုပြောပြီးကြွယ်ရမှာဘောလုံးကကိုကြီးနေမယ်ရုပ်ရှင်ကိုကြီးနေဘုန်းကြီးပဲရှုံးမှာပေါ့ဘုရားငါကပြတ်မှာပေါ့ဘာပေါ်လဲတရားကျင့်တယ်ဆိုတာကအချိန်တိုင်းကျင့်ရတာဘာပေါ်လဲတယ်လေနော်ဘယ်လိုမင်းတဲ့နဲ့ပတ်သက်လို့ဘုန်းကကုလို့ဟောပြောနေတော့အချို့ကလေးတွေပြန်ပြောပါတယ်ဘင်းတို့ဘုန်းကဟောတာတဲ့အဟောတရားအလိုပင်တရားမဟုတ်ဘူးလို့ပြောကြတယ်တဲ့အဲဒါတို့ရဲ့လို့ဘုရားတရားကအတိမယ်အจิตမယ်လို့အဲတော့ပြန်ပြောညာလို့အတွေးရှိအလို့ရှိတယ်ပြောကြလို့ပါတယ်လေအဲ့ဒါလေအတက်တူရှူလိုက်တာနဲ့တွေးကြမပေါ်ဘူးလားပေါ်ပါဗျာအလုပ်ပဲလေဟုတ်ပါလားတုံးလေနဲ့တုံးလို့မရဘူးလားပေါ်ပါဗျာအဲ့ဒီမြန်ကားမောင်းနဲ့ကားစီးနဲ့တုံးလို့မရဘူးလားပေါ်ပါဗျာဘယ်လိုပဲနေတာကပညာမရှိလို့မလုပ်တာဖျားပြတဲ့ညာမရှိလို့မလုပ်တာတွေးညာတွေးလို့ရနေတယ်ဆိုရင်အလုပ်မတန်သေးဘူးနောက်ဆုံးပြီတက်တော့ထင်ဟုတ်ကဲ့ကုသအောင်ဆိုနားလေတဲ့ပုဂ္ဂိုလ်ကမကောင်းတယ်ပဲလှည့်ပါမလားလှည့်ပါပါဗျာပြန်ရှောက်ပြပါမလားပြပါဦးခင်ဗျာအမလို့အတွေးရှိရင်ဟုတ်ပါလားယောက်သေးယောက်သေးနေလေပဲအတွေးမပေါ်ဘူးလားဟုတ်ပါတယ်ခင်ဗျာအဲ့ဒီတော့မျိုးစားခွဲနေကြရှိရမယ်လေဒါအာဟုသူစေကူလားဒါကုသစေကူလားခွဲနေရမှာပေါ့ဒါနေမှာခွဲတတ်ပြီးတော့အလုပ်ရှိတာပဲလေအတွေးပေါ်တဲ့ကိုဉာဏ်ရှိအလုပ်ရှိနေတာပဲဟုတ်ပါလားပြန်ရတော့ရတယ်ဆိုတော့ဘုရားပြတဲ့ဉာဏ်မရှိသေးလို့ပေါ့သဘောရလားတော့လည်းပါအောင်အတွေ့ရှိရင်ပြန်ပြောပါအောင်တွေ့ရင်တို့ရနေတယ်ဆိုရင်အဲ့ပုဂ္ဂိုလ်ကြီးဉာဏ်မဝင်သေးဘူးအဲကုသအကုသမခွဲတတ်သေးလို့ပေါ့သဘောရလားတတိကိနေလည်းမရင်းနေသေးလို့ပေါ့ရုပ်ရှင်ကြည့်ဝင်ရကြည့်နေတယ်သဘောကျနေတယ်တွေ့ရပြောဆိုရင်တော့ညံတုံးသေးတယ်ဘုရားပြည့်ပြည့်တဲ့တရားသူမရှိသေးဘူးအစားစားမနေပြီသူ့ကိုယ်သူဖြည့်စည်းနေတာဖြစ်နေတယ်။ဟုတ်ပါလားအလို့ရှိပါတယ်ဆိုနေမလုပ်တတ်တာ။ဒါဟ
ါဘုရားပညာဖျားပြပညာရရင်အတွေ့ရှိရင်မလုပ်ရှိပါဘူးခင်ဗျာထိုင်လို့ခဏဟုတ်ပါမလားဟုတ်ပါဘူးခင်ဗျာဟုတ်ပါလားနေလိုက်ပြီနော်ထိုင်တာလည်းပြစ်မတင်ပါဘူးဘုံနေဆယ်ပိုင်းပြောသလိုပဲဣဒ္ဓမှာထိုင်ကြတော့ဘုံနေဆယ်ပိုင်းကြောင်းမှလည်းထိုင်ကြတာသူတို့ထိုင်ပြင်ကြတာ9နာရီ6နာရီကိုခိုင်းကြတာအထိုင်တာတော်တော်ရှောက်တော့ဆောင်ရွက်ဗျာပြောလဲဆိုတော့ထိုင်တာလည်းအပြစ်မတင်ဘူးထိုင်တော့ထိုင်ဖို့ပဲတဲ့ညံမလာရင်ကံလို့တိထားကြတဲ့ညံမလဲပါလဲထိုင်တော့ထိုင်ပြီးတော့ငါပေါ်နေပြီလေလက်ပေါင်းရင်ပေါ်ရင်ငါပူထိုင်နေနေဆိုတဲ့မာနဝင်နေကံဖြစ်နေတာပေါ့ဟုတ်ပါလားထိုင်နေတဲ့ကနိုင်ရီဘလောက်ရှိနေတာပူထိုင်နေတယ်ပြီးတော့အဝင်းကြီးကပြိုင်နေစီနေတဲ့ထိုင်နေတယ်ဆိုတော့ညံလားကံလားခန္ဓာမကုသိုလ်လားအကုသိုလ်လားဟုတ်ပါဘူးခင်ဗျာဘုဘတိရမှာပေါ့ဟုတ်ပါလားနည်းနည်းပြီလားဘနောကဘင်းပုံလေးပေါ်ပြီးတော့ငါပူထိုင်နေတယ်ဆိုတော့မာနာလေးနဲ့ထိုင်ပြနေတယ်ဆိုတော့ကုသိုလ်လားအကုသိုလ်လားကုသိုလ်ပါခင်ဗျာဟုတ်ပါလားထိုင်နေပြစ်မတင်ပါဘူးညံမလာရင်ညာလာလို့ရှိရင်တဏ္ဍာဆက်ပြန်တော့ဟုတ်တာပေါ့။သွားပေါ်ရလား။နည်းနေကြပြီလား။နည်းနေပြီနော်။တကယ်နာလာကျင်တာကိုတိုက်မယ်တိုက်မယ်ဆိုခါနဲ့တိုက်လို့ရှိရင်လည်းနာလာမှာ။ခါနဲ့မတိုက်ရဘူးလေ။ဟုတ်ကဲ့လား။ခန္ဓာငါးပါးအမှန်တည်းဒီဝိညာဉ်ဆုံးတာရှိပြီသားပေါ့။နည်းနေတယ်နော်။သွားပေါ်ပြီလား။ဒါပြန်ပေါင်းလိုက်တော့မကောင်းဘူး။မကောင်းဘူးသာ။ဒီကောင်းစိတ်ကိုသာ။နည်းနေပြီနော်။တကယ်ကိုယောဂီတွေကြတော့သဘောပေါက်တဲ့အခါမှာတစ်ခုပဲကြိုးစားပြီးတော့ဆောင်ရနိုင်မယ်။ခုနခန္ဒီစကားလေးကိုဒီပေါ်ထားတာပါ။ဘုရားရင်ကခန္ဒီကိုရှေ့အားစားဟောခဲ့တာနော်။တဏှာသွင်းမှာရှေ့သွင်းမဲ့ခန္ဒီအားစားတာနော်။ဘာသာပါ။ခန္ဒီစကားကစကားပဲလေ။ဘလောက်ပဲတွေးတောင်းဖြစ်ဖြစ်အဲ့ဒါကိုပြင်ပနေကမှရွေးတော့ဘူးဒီအစားကို။ဟုတ်ပါလား။အဲဘုရားဝင်ကကောင်းတာကိုစားမယ်။ယင်းနေ့ကမကြိုက်လဲပေးလို့ရပါပဲ။အဲ့လိုပြီလားပြန်ဆိုပါဦးဘုရားဘာမှမဆိုတဲ့တော့ဘုရားကြိုက်ကြိုက်ပြီးတာရှောင်းမှာဘုရားဘာမှမဆိုတဲ့တော့ဘုရားကြိုက်ကြိုက်ပြီးတာတော့ပါအဲ့လိုပြီလားဒီကျူသားကြနော်ဘာရလဲလို့ရင်ခိုင်းရင်လည်းအတွေးရှိရင်ပါလေလေးလေးကတဏှာအဆက်မှာအဆုံးမဲ့လက်မယ်ဆိုရင်အဲ့မခံနဲ့နော်အဆန်ပြန်လက်ယူသားကြနည်းလားခလဲဥချကြတော့နော်ဤကဲ့သို့ဘုရားရှင်ဟောကြားဆုံးမတော်မူတဲ့အတိုင်းပြီးတော့တဏ္ဍာမရှိတာတွာရဆောက်ပါပါဘုရားအဲငန်းတွာရတဲ့မနောတကပွင့်အောင်မလာဘူးလားပါပါဘုရားအဲဒုတိယအတွေ့အပေါ်တဲ့အမှုရာကိုလက်ခံဆုံးဖြတ်တဲ့နေရာမှာညံမလာရင်ပါပါဘုရားကံနေရာမှာတက်တော်သူငါတို့ဆက်တဲ့နေရာမှာမေတ္တာပေါင်းပေါ်ပါပါအဲ့မှာတွေးတောင်းတာတော့အဆုံးဘက်ကိုတောင်းနေမှာနော်အဲ့ဒါကိုဘလောက်ကြိုက်ကြိုက်ပေးတာရှာနည်းနည်းကြရနော်အဲကောင်းတယ်ဆိုကုသိုလ်ကြတာဘလောက်ရှင်နေရမကြိုက်မကြိုက်ပေးတာလို့ပါဟုတ်ပါလားအဲတိခဏနဲ့ခေါ်တယ်နော်တိခဏယူတာအထုလေးရဲ့ကုသနာနဲ့ကုသိုလ်တရားတွေများစေများဉာဏ်နဲ့ရင်းတယ်ရင်းလို့ဥပဒနာတရားလည်းပွားများနိုင်ဒီပါလည်းတုဒ္ဒလာပါလိမ့်မယ်ကိလေသာတည်းကိုခံအောင်ပွားများပြီးတဏှာစပြက်လေးရဲ့ဇာတိမလခန္ဓာပြတ်သိငြိမ်းနိုင်ကြပါစေ南无本师。